နေ့1362ခုတကူလာစုတ်3ရက်အောင်မန်းမြို့ရက်သေးဆောင်အောင်မန်းခမ်းမကြီးမှာပထမဦးဆုံးအကျင့်ပြုလုပ်ကျင်းပတဲ့အလွတ်သင်အခြေပြုဝိပဿနာသင်တန်းတရားစခန်းတရားပွဲသည်ယနေ့၄ရက်မြောက်နေ့ကိုရောက်ပါပြီဒီကနေ့မှာဘုန်းကြီးကအဓိကထားပြီးတော့ဒကာဒကာမများကိုနားလည်အောင်သင်ကြားရမယ်အကြောင်းအရာကတော့ပရိစ္ဆသမုပ္ပအနုလုံသဘောဘာကိုသင်မလဲပရိစ္ဆသမုပ္ပအနုလုံအနုလုံဆိုတဲ့သဘောကသရဝါရီတန်တရာမှာကျင်လည်ပုံသဘောကိုပြောတာတပွားနေတပွားဒုက္ခပြီးဒုက္ခဆက်ကဆက်ကဖြစ်ရတဲ့သဘောကလေးကိုအနုလုံလို့အနုလုံဆိုတာတန်တရာလည်ပုံပေါ့အကျဉ်းချုပ်ပြီးမှတ်လိုက်ရင်တန်တရာလည်ပုံသဘောဒီတော့အဲ့ဒီသဘောကိုမပြောခင်မှာဒကာဒကာမများမနေ့ကလေ့လာခဲ့ရတဲ့အပိုင်းမှာမူလနှစ်ပြားဆိုတာသိခဲ့ပြီးပြီမူလနှစ်ပြားဆိုတာဘာနဲ့ပါတော့ဝိညာဉ်နဲ့တဏှာဝိညာဉ်နဲ့တဏှာသိခဲ့ပြီးပြီနောက်သစ္စာနှစ်ခုကိုသိခဲ့ပြီးပြီဘာနဲ့ပါတော့သမုဒိယသစ္စာနဲ့ဒုက္ခသစ္စာသမုဒိယသစ္စာနဲ့ဒုက္ခသစ္စာသမုဒိယသစ္စာဒုက္ခသစ္စာဒါသိပြီးပြီအဲ့ဒီသစ္စာနှစ်ခုကလက်ခံရမှာလားပယ်ရမှာလားမရသေးတဲ့သစ္စာကဘယ်နှစ်ခုတော့နှစ်ခုဘာနဲ့ပါလဲမဂ္ဂသစ္စာနဲ့နိရောဓသစ္စာမရသေးဘူးထိုမရသေးသောသစ္စာနှစ်ခုကိုဒီဘဝမှာပါဖြစ်ရအောင်လောက်ရအောင်လောက်ဒါဖြင့်လူပြစ်လာတာထမင်းစားဖို့ဟဟလာသာသမီမွေးပွားပြီးတော့ကြီးပြင်းအောင်ပြုစုစောင့်ရှောက်ဖို့ပစ္စည်းအထုပ်ထည်ရအောင်ရှာဖို့လားဒီဘဝကသင်အပယ်မကြအောင်မရသေးတဲ့သစ္စာနှစ်ခုကိုရအောင်လုပ်ဖို့လားမရသေးတဲ့သစ္စာနှစ်ခုကိုဒီဘဝမှာမရဘူးဆိုရင်တဲ့နောက်အပယ်ကြွသားပြီးရင်ဘယ်တော့မှဘာမှမစဉ်းစားနဲ့တော့အပယ်မှာတစ်ခါကြပြီလို့ရှိရင်ခင်းငါဝါလူသဲစုံမကပွင့်တဲ့ဖရာအဆူဆူနဲ့လွဲပြီးတာမှအဲ့ဒါကိုလေမြတ်စွာဘုရားကခေါ်တော်မူတယ်ဘယ်လိုဟောတယ်လဲဆိုရင်အဲကိစ္စကောပမတုတ်ဆိုတာဟာမြစ်မပဏ္ဏာသမှာလာပါတယ်အဲ့မှာဘယ်လိုဟောတယ်လဲလို့ဆိုလို့ရှိရင်ဒါနို့တဲ့ဒီကဘာပေါ်မှာသမုဒ္ဒရာကြီး၄စင်းရှိတယ်ခွာတေယုသမုဒ္ဒရာကြီးဘယ်နှစင်း၄စင်းရှိတယ်အဲ့ဒီ၄စင်းထဲမှာကွာတဲ့မျက်စိမမြင်တဲ့လက်ကန်းကလေးတကောင်ဟာကူးနေတယ်တဲ့ရေထဲမှာဒီလက်ကန်းကလေးဟာရေအောက်ကနေကူးနေရကြအနှစ်တရာကြာလို့ရှိရင်တဲ့တကြိမ်ရေပေါ်ကိုဖော်ပြီးတော့အသက်ရှူတယ်ခေါင်းဖော်ပြီးတော့အသက်ရှူတယ်တဲ့အနှစ်တရာမှာတခါရှူပြီးတော့လေဝါပြီးဝါဝါရှူပြီးရင်သူပြန်ငုတ်သွားလိုက်တာနောက်အနှစ်တရာကြာမှတခါပြန်ပေါ်တယ်ဒီလက်ကလည်းမသေးဘူးကွာတဲ့သူကလည်းပဲဘယ်ရောက်လို့ပဲပေါမှန်းလည်းမသိသမုတ်တရာကြီးလေးစင်းထဲမှာသူကူးကျင်ဟာကူးနေတာရောက်ချင်ဟာရောက်ပေါ်သူမှဥတည်ချက်မရှိဘူးခေါင်းလှဲ့တဲ့ဘက်ကိုမလုပ်နိုင်ပါပဲကူးနေမှာပဲအဲ့မှာရေစီးချောင်းနဲ့မျောပါသွားလဲပါသွားပြန်လိုင်းပုတ်ရင်လဲလိုင်းပုတ်တက်စီပါသွားတော့ပေါ့အဲ့ဒါလိုနဲ့နေလိုက်တာအဲ့ဒီသမုတ်တရား၄စင်းနဲ့မှာပဲတဲ့တဘိုးအကျိုးကြီးတစ်ချောင်းနဲ့နွားတဘိုးလဲတဘိုးအဲ့တဘိုးအကျိုးကြီးတစ်ချောင်းကလည်းမျောနေတယ်တဲ့သူလန်းတာကအဲ့ဒီတဘိုးမှာအပေါက်ကနှစ်ပေါက်မပါဘူးတပေါက်တည်းဖြင့်နော်ဟိုတဘိုးဆိုတာတစ်ဖက်မှာအပေါက်ပဲနှစ်ပေါက်ပါနှစ်ပေါက်နွားတဘိုးနွားလည်းပဲရှို့တဲ့ပေါ့အပေါက်နှစ်ပေါက်ပေါ့ရောက်ချောင်းထိုးအခုဒီတဘိုးကြီးကတော့အကျိုးလဲအကျိုးသူကအစရဲလုတ်ကလေးကမကောင်းလို့လွတ်ပြတာနဲ့တူပါတယ်အဲအပေါက်ကလည်းတပေါက်တည်းပါတယ်ကွာတဲ့အဲ့ဒီတဘိုးတုံးကြီးကလည်းမဆွေးမမြေ့ပဲနဲ့ဒီရေထဲမှာလှိုင်းပုတ်တက်စီပါသွားလိုက်လေတိုက်တက်စီပါသွားလိုက်ရှင်းနောက်ဝဲရတောင်မြောက်ဘယ်ကိုရဲလို့ဥတည်ချက်မရှိဘူးသူကသူမျောကျင်နိုင်မျောနေတယ်ကွာတဲ့အဲ့ဒီလက်ကလေးကလည်းသူကသူကူးကျင်နိုင်ကူးတဘိုးကြီးဒီတဘိုးတုံးကြီးကလည်းဗျာလေမျောကျင်ကမျောတဲ့အခါတပားမှာတော့ကွာတိုက်တိုက်ဆိုင်ဆိုင်ဒီလက်ကလေးကလည်းလေးရှူမလို့ခေါင်းဖော်လိုက်တာတဲ့ရေပြင်းမို့ခေါင်းဖော်တဘိုးတုံးကြီးကလည်းမျောလာတာတဲ့တိုက်ဆိုင်ဆိုင်ပဲတဘိုးပေါက်တဲကောတဘိုးပေါက်တဲကိုလက်ခေါင်းကလေးကစွတ်သွားတယ်ကွာဒီဥစ္စာဖြစ်မလားဖြစ်နိုင်လားဖြစ်တော့ဖြစ်နိုင်တယ်တိတော့ဖြစ်နိုင်တယ်ဒါမတော်တဆဖြစ်ခြင်းဖြစ်သွားမှာဖြစ်ဖို့ကတော့လွယ်လားခက်လားခက်ပါရဲ့ဗျာဘလောက်ခက်တော်ရုပ်ခက်ပါရဲ့မဖြစ်နိုင်လားအောင်ကိုခက်တယ်ဟုတ်လား
ဖြစ်ရင်တော့ဖြစ်ကောင်းဖြစ်မယ်သို့တော်လည်းဖြစ်ပေါ်ရတော့အလွန့်လွန်ခက်တယ်ညာတို့မှတ်ထားတဲ့အပွဲသူဂရီဘွားနဲ့အပွဲဝကြသွားတဲ့တရဝါတစ်ခုဟာနောက်တကသူဂရီဘွားကိုပြန်ရောက်ဖို့ကတော့တဘိုးပေါင်းနဲ့လက်ကောင်းနဲ့ဆွတ်တာကဖြစ်ချင်းဖြစ်အောင်မှာကွာအဲ့ဒီလိုလူကတော့အဲ့ဒီတရဝါကတော့သူဂရီဘွားကိုပြန်ပြီးရောက်ဖို့ဆိုတာအဲ့ဒီတက်အစတရားခက်တယ်ညာတို့အပြပြတဲ့နမူနာပ
ကိုယ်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 
เนี่ยเตยอติสสารนกุโกดีบัวมายะอ๋อลุอ่ะบาเปิโลยะอ๋อลุอ่ะมะเลยะไหนเนี่ยนีลั้นดิโกพอหญ้นท่าเดตาธนายีชิโลบาเปิโลแลตาธนาชิโลดีตาธนากวยตวายเห็นเนาะลูกผิดไปมั้ยแลนาบกาเปลี่ยนไปแล้วหละอเปยก็ลุอ๋อลุโกนีลั้นชาลุไม่ย่าหรอกพะยาตาธนากวยตวายไม่ย่าหรอกเนาะดาอเนตะท้อง 900 ดีบ่มาดาลุอองไม่ยงผู้ဆိုလို့ရှင်ဘု து ဖြစ်ကိုဖြစ်ဟုတ်လားခွင့်သာไก่มาမလိုက်ပါရင်တဲ့ဒါဒီဆရာတော်ကြီးရေးတယ်ခွင့်သာไก่มาမလိုက်ပါရင်မင်းတဲ့မိုက်တဲ့လူရှေ့အောင်มาတဲ့လားဟမ်ခွင့်သာไก่มาမလိုက်ဘူးဆိုရင်ကိုယ်တဲ့မိုက်တဲ့လူရှိပါမလားရှိပါဘူးခွင့်သာဒုံးมาမယုံပါရင်မင်းတဲ့ရှုံးသူရှေ့အောင်มาတဲ့လားဟုတ်လားဒီနေရာမှာဒီအချိန်မှာဘာလို့ရုံးကိုရုံးထွက်ရဒီတန်တရားက
ตะหลุเป็ดตะหลุปะเลยเตียอะไรชื่อตั้งเนี่ยเสียตมะอะไรชื่อตั้งเนี่ยมามิมิก็อเปญถุยเป็ดเสยมานะวินเว็บเป็ดเสยหละไม่ตีไม่โมหะจองเป็ดเสยหละไม่รู้ไม่ไกลไม่อะไรยงอ๋อลุอ๋อไม่ยงดับผู้ส่วนเองอชงหาโกดับไปดิโลมาบ่เนาะแต่อย่างบ่งี้โดดีนี่เอ้ยฤษาตมุปะตันเตียเลบงตีมาหละตันเตียเผ็ดบงนะเลยทีรอตีตันเตียมาบ่าได้ไปโลแลนี่ตะเลสรอปอลาไปเลยเอ้ออกูปรมะมะเนี่ย มาปีแก่ติเดอ่าเลวอกุมุละนะเปียติบิเตสานกุโหติบิเลกุอลวามะลาบุละลาบุละเลกุอลวาว่าไม่ติบุละอเปยจ้องตะลวาเนาะปิสุปาอโจตะลวาปิสุปาอโจตะลวาปิสุปาจ้องตะลวาอนาคาอโจตะลวาเนาะดาอลวาก็เป็นกุโหลเลกุเนาะอลวาเลกุเลกุอลวาอิงาตะสะนะ อะอเวสาติงคายะวิญญาณนายุตะไลนะภัสสะเวรณะตนะอุปาทะกามะภวะสาติเตยามรณะเอ้อล่ะฮะตรวาสิหล่ะตันเตยามาเลเนี่ยได้กวินเสร็จสนกุดิโลนาเลยบ่เนาะเอ็งอาสนบะเตโกเมียนเนี่ยได้ตรงมาอสะติงคายะเนี่ยตนะญุญญัญญามาตะสะ เวรณาเนี่ยตนายามาอัสสะตะคุกามภวะเนี่ยญาติจามาสาเนี่ยมูลาตนาเนี่ยอวิชชานะฮะมูลอาเจกันเนี่ยไปมะสกาสาสัตว์หลุเลยเอาลูกเตียเปลี่ยนแท้เนี่ยมูลาโวต้งวะเนี่ยโวกะต้งวะอะกูตนาอุปาทานเลยะดิญาเลยจี้ซากแต่ตัวละไปหยอดอวิชชาปี่รอมาดิโวญาฉုံๆเลยปะท่าได้บาได้กิเลสาโวต้งวะกิเลสาโวต้งวะ เนาะตัณหาอวิชชาอุปาทานยาบาเลอวิชชาญาติยาบาเลกิเลสาโวต้งมาตัณหาเนี่ยอวิชชาเนี่ยตัณหามาปาอูล่ะมาบาเลยครับไดฐิเนี่ยอุปาทานก็ปาลาได้ดิเนาะเอ้อล่ะสกาดกมะเมียมะเนตัยมะเนตัยชวยจิงเลไก่ไปแล้วปัสสันไอ้แท้ปัสสันแท้ไปแล้วฌีไม่ตั้วอูล่ะบ่ตั้วลูกฌีหวั่นมะลูกฌีหวั่นมะซอฌีแท้มาชอกจี้တော့เมียนๆ เมียนๆยาๆโลจินสิทธิ์มาปอกกูล่ะอะแล้วบาโลปอกเนาะติล่ะกิเลสาโวไล่เนี่ยล่ะบาโวไล่น่ะกิเลสาโวเออตรัวลูกนี่มาลุเมียนโลจินเนี่ยตบหาบาเลกิเลสาโวไล่ตาเบยก็สไล่แล้วคลีก็ได้อ่ะไล่ตา
no, by the other, I like that. Hello, Dinama, do I love Musain and Shambir on Willa? Willa is a rock. Clea, oh, Baga Savi, no Savi, or no Zoja Mula. Do I know no Zoja Lolo, Mokotabu? Hello, Tunina, do no Zoja Yang with Mapiabula. Emma, I come with the Gano Loa. Pablo, no Zoja, no Zoja Navar. Dana. ตะเบิดเลยตัวบ่าวไล่ล่ะเอ๊ะเสเสมันนี่နိုင်ဘူးกิเลสตาဝင်ไล่เนาะနောက်ပြီးတတ်တဲ့အရွယ်လေးသူမျက်စိရှင်းမှာကြောက်ကြောက်ကြောက်သွားလို့ရင်လက်ကကင်နာပြီဆိုရင်အဲ့ဒါလေးဘာလုံးမှာလဲဆွဲဘူးလားဆွဲပါရဲ့ဒါပြန်ဒီကလေးဘာလုံးလဲကိเลสတာဝင်မလိုက်ဘူးလားလိုက်ပါရဲ့ညနေလမ်းလျှောက်တတ်တဲ့အရွယ်ဟဟဟိုចောင်းစားပြီးတတ်တတ်တဲ့အရွယ်ကြတော့အဲ့ဒီကလေးကိုအယုတ်ဆိုင်အယုတ်တွ
န်နင်းကန်ပြီးတော့ဘာလုပ်မှာပဲလဲအဲဒါဘာဝတ်တိုက်သူ့မှာဘာဝတ်လိုက်ကိလေသာမြင်လို့ခြင်းပြီးသူကဟုတ်လားဒီအပေါ်မှာတက်မဲ့တဲ့ဆွဲလန်းတဲ့စိတ်ဖြစ်တာအဲ့ဒါဟာကိလေသာဝတ်လိုက်တာလူတိုင်းလူတိုင်းဟာမြင်ရင်မလို့ခြင်းဘူးလားအဲ့တော့ဒကာကြီးတို့ဒကာမကြီးဈေးထဲသွားလို့ခြင်းသူတို့ပစ္စည်းတွေခင်းကျင်းမပြထားဘူးလားအဲ့ဒါကိလေသာဝတ်လိုက်အောင်လုပ်တာနော်ဈေးရောက်နေတာလားလူတွေကိုကိလေသာဝတ်လိုက်အောင်လုပ်နေတာလားလိုချင်အောင်လုပ်ရတာကိုဟာသူပစ္စည်းရတကားတဲ့အမတမ်းမှတန်ရှင်းတယ်စင်ကြယ်တယ်ဆိုပြီးတော့ဖုတ်ဖက်ခါခဲ့ပြီးတော့တကားတောက်တော့ပြောင်းအောင်ဖြစ်အောင်လှုပ်ထားရမှာပေါ့နာမဘာဖြစ်လို့လဲလိုချင်အောင်လို့အဲ့တော့ဒီခစ်ကလည်းတပြေးတပြေးပြောင်းလာပြီဗျတောင်းလာတော့ဟိုတုန်းကဘုန်းကြီးတို့လူပွားတုန်းကလုံကြီးတထဲကိုတရား200ဆိုတာဒါအလွန်များပြီအခုတော့လုံကြီးတထဲကိုအမျိုးသားလုံကြီးတထဲကို900 600ဖြစ်တော့ဒီနေ့ကဘုန်းကြီးကပ္ပယကမိတိလာရောက်တော့သူကဘာဝတ်ကျွေးပါလာလဲမသိဘူးကျွေးဆန်ရတယ်အတိတ်ကခိုးခဲ့တာပေါ်ရောဟိုမှာသူ့အိတ်ကိုဆွဲသွားလိုက်တာဟုတ်လားသူ့မှာဝတ်စရာမရှိတော့အဲ့တော့မှသူကပြောတယ်အင်းတပည့်တော်ကကျွေးတစ်ခုဆက်လိုက်ရပြီဗျာတဲ့ခိုးမှုခိုးမှုပေါ်သွားပြီဟုတ်လားအတိတ်ကခိုးခဲ့တာအခုသူ့အိတ်လည်းပါတော့အစားလည်းအလစ်သူကလည်းအလစ်တုတ်သမားပြစ်ခတ်မှာပေါ့အဲ့တော့အခုသူ့ပစ္စည်းဘာလို့သွားတော့ရောတော့တော့ဒီဘက်ကြတော့ဘုန်းကြီးကမင်းကွာလို့စိတ်ညစ်မနေပါနဲ့လို့အသိရတာပေါ့လို့အသိရတာပေါ့ဆိုပြီးတော့အလကားရံတင်တယ်ဘုန်းကြီးဝယ်ပေးရဘုန်းကြီးဝယ်ပေးရတော့အဲ့ဒါနဲ့ဆိုင်ကိုဘုန်းကြီးကလည်းလိုက်သွားတာမင်းကြိုက်ရယူအဲ့တော့မှဘုန်းကြီးမထင်ဘူးအဲ့ဒီလုံကြီးကလေးတွေမှာဆက်ဂျက်ဘူးကလေးတွေနဲ့ထည့်ပြီးဘုန်းကြီးဟိုတုန်းကမြင်ဘူးတာကတော့ဘူးပါတိတ်ပဲတွေ့ဘူးတယ်ဒါဆိုမင်းမဝယ်ဝယ်ပေးနေရတာဟုတ်အဲ့တော့အခုတော့ဘူးလုံးကြီးဟာမမီးမင်းလိုချင်အောင်ကဘူးလေးထဲမှာလည်းတခါအကွက်ဆန်းကလေးတွေနဲ့အမလေးပြထားတာဩလူတွေကိုဘာလို့အောင်ဘာဖြစ်အောင်လုပ်ကိလေသာဝတ်လိုက်အောင်ဟုတ်လားမြူဆွဲနေတာလေကြည့်နော်အဲ့တော့ကိလေသာဝတ်ဆိုလိုချင်တဲ့သဘောကလေးမြင်ရင်လိုချင်တဲ့သဘောကလေးပေါ်တာကိလေသာဝတ်အဲ့ဒီကိလေသာဝတ်လိုက်တာနဲ့ချက်ချင်းသူကမရမနေလောက်တာမလာဘူးလားကမ္မဝတ်လိုက်တာဘာဝတ်လိုက်လာလဲကမ္မဝတ်ဣရဒဝတ်လိုက်ရင်ကမ္မဝတ်လိုက်လာတယ်အဲ့ဒီသင်္ခါရနဲ့ကမ္မဘဝဆိုတာကမ္မဝတ်လိုက်တာမြင်တော့လိုချင်လိုချင်တော့ဆွဲလန်းဆွဲလန်းတော့မရမလေလောက်တာအဲ့ဒါဣရဒဝတ်ကမ္မဝတ်မလိုက်ဘူးလားလိုက်တာလိုက်တယ်အဲ့ဒီလိုကမ္မဝတ်ဣရဒဝတ်လိုက်ပြီးရင်ပြီးသွားပြီလို့မထင်နဲ့တဲ့ဘုရားကံတစ်ခုကိုလှုပ်ပြီးရင်အဲ့ဒီကံရဲ့ဝိပက်ဆိုတဲ့အကျိုးလာအောင်အခုကူတော့လှုပ်ပြီးပြီပြောလဲပြောပြီးပြီဆိုလဲဆိုပြီးပြီပေါ့ဗျာဟုတ်လားအလုံးလက်နဲ့ကာယကံမြောက်လဲလှုပ်ပြီးပြီဆိုရင်အဲ့ဒီလှုပ်ထားတဲ့ကံဟာဒီတိုင်းပြီးသွားတာမဟုတ်ဘူးကံမှာပါရှိလေအကျိုးဆက်ရှိတယ်အကျိုးဆက်ရှိအဲ့ဒါကဘာဝတ်ဝိပါကဝတ်ကံရဲ့အကျိုးဆက်လာအောင်မှာကံရဲ့အကျိုးဆက်လာအောင်မှာနော်လှုပ်ထားတဲ့ပစ္စည်းကိစ္စတခုကပြီးသွားပြီလို့မတင်နဲ့အခုလဲဒီပါလေစိုက်ထားတယ်ဟုတ်လားအချိန်ကြတော့အသီးနံတွေထွက်ပြီးတော့ဒီအကျိုးမခံစားရဘူးလားခံစားပါပဲအဲကုန်ပစ္စည်းတွေလောင်းနေရင်းနေတာတယ်ပေါ့အဲကံကောင်းရင်တော့ဟုတ်လားဒီနေ့ကကံကအကျိုးပေးခြင်းနဲ့အခါကြတော့အကျိုးမြတ်တွေအများကြီးရမှာပေါ့နော်ကံကအကျိုးမပေးခြင်းနဲ့အခါကြတော့ခွက်ခွက်လောင်ရှုံးလို့ဟုတ်လားဥမာရှင်ဟိုဘုန်းကြီးချင်းပြူကျွန်းဆိုတဲ့နေရာကိုရောက်တော့အဲ့ဒီအိမ်မှာတဲတယ်တဲတဲ့အိမ်ကတက္ကမလေးကဘုန်းကြီးဘာလျှောက်လဲရှင်ဗျာတဲ့နှစ်တိုင်းတပည့်တော်တို့
ကျက်သွန်သမားတွေကိုသူတို့လိုချင်တဲ့အချိန်မှာငွေထုတ်ချပေးတယ်ပေါ့ဒီနေ့တော့အမေလည်းမသိဘဲနဲ့တပည့်တော်နဲ့တပည့်တော်မောင်နဲ့ငွေသိန်း80ထုတ်ချလိုက်ကြပြအခုကျက်သွန်ကဈေးရမယ်လို့ထင်တာဘင်္ဂလားဒေ့ရှ်ကတရုတ်ပြည်သွားပြီးရောင်းလိုက်တာတရုတ်ပြည်ကဘာမှကျက်သွန်မဝယ်တော့ဘူးဆိုတော့အကုန်လုံးခွက်ခွက်လန်ရှုံးကျက်သွန်ဆိုတာကလည်းအကြာကြီးတစ်နှစ်နှစ်ထားလို့ရတယ်ဟုတ်တယ်အဲ
ara ara na song bong yi pat tha ara wo ya aw lou pwe ba bya bong yi ya be jwe twa tong pwe ya ma lo lo paw ara ma pu tu lo ma bong yi ri ko le be ba ma lu myo ko kwe da ga tu lo khu rong lou chin lo nya de no bong yi tong cha bo be sin san bong yi ko kwe de bo de so lo de ka ti nyu de lo tin ma ni ne ala tu lo de be nya de be lo ku nyi pwe ma le so da myo ji ni da ဒီတော့အဲ့ဒါလည်းပဲဗုဒ္ဓဘာသာမှာမာလူမျိုးတွေနည်းနည်းပြုတ်ပြင်ဖို့တော့လိုတာပေါ့နော်အဲ့တော့နေရာကမှာဘုန်းကြီးပါလို့ကောင်းကောင်းပြီမလားပါရတာပါဖို့လာပြောတာပဲအဲ့တော့ဘုန်းကြီးတွေကလည်းကိုတတ်တိပညာမနေသားနဲ့လှုပ်ပေးနေရတော့တာဒါလို့မလှုပ်ပေးခြင်းလို့ပြောတာမဟုတ်ဘူးခဏခဏခေါင်းစားလွန်အားကျတော့အစကတော့ပြောင်းရတယ်ဆိုမှာထပ်ပြီးရိတ်တော့ပို့ဆိုးတာမဟုတ်လားဒီတော့ဒါနည်းနည်းတော့သတ
လုတ်ပြီးရင်သူ့အလုတ်လုတ်ခဲ့တဲ့အတွက်အကျိုးကမလာဘူးလားလာမယ်ဟဲ့လားကောင်းကျိုးဆိုးကျိုးဆိုတာလာမှာပဲအဲ့ဒါကိုဝိပါကဝတ်လို့ခေါ်တယ်ဝိပါကဝတ်ဆိုတာကဒီမှာအတိတ်ဘဝလုတ်ခဲ့တဲ့ဟဲ့လားကမ္မဘဝနဲ့အဲကိလေသာဝတ်နဲ့ကမ္မဝတ်ကြောင့်အဝိပစ္စုပန်ဘဝမှာဒီမှာပစ္စုပန်ဘဝမှာဒီညမှာရေးရင်ရေးစရာနေရာမရှိလို့ဘုပ္ပမသွားရေးတာဒီကွက်နဲ့ဒီကွက်အတူတူပဲဒါလည်းဒုက္ခသစ္စာဒါလည်းဒုက္ခသစ္စာအကွက်ချင်းအတူတူပဲဒီတော့ဒီညမှာဝေဒနာနိရောဓတဏှာနိရောဓစာရိရေးတော့ဘုဘကဝိဘကဝရေးဖို့နေရာမရှိတော့ဘုပ္ပမသွားရေးတာသဘောချင်းကတော့ဒီကွက်နဲ့ဒီကွက်အတူတူပဲအတိတ်ဘဝကလုတ်ခဲ့တဲ့သမုဒယသစ္စာကြောင့်ဒုက္ခသစ္စာရတော့ဝိညာဏယုတ်သရဏဘတ်တဝေဒနာမလာဘူးလားအဲဝိညာဏယုတ်သရဏဘတ်တဝေဒနာဇယမရဏအဲဇာတိဇယမရဏနဲ့ဥပပတိဘဝဆိုတော့ဘယ်နှခုလဲ၈ခုအဲ့ဒီ၈ခုခန္ဓာရတာနော်ခန္ဓာရတဲ့သဘောကိုပြောတာအကျိုးဆက်ဖြစ်နေပါလေရခန္ဓာရအဲ့ဒါဝိပါကဝလိုက်မှာဒီတော့ဒကာကြီးတို့ဒကာမကြီးတို့အခုလူဘဝရောက်တယ်လို့ဆိုတာအတိတ်ဘဝကလုတ်ခဲ့တဲ့ကံရဲ့ဝိဘက်အခုပါလဲဝိဘက်ဒါကြောင့်မလို့ဒီဝိညာဉ်ကိုဝိဘက်ဝိညာဉ်လို့ခေါ်တယ်ဘာလို့ခေါ်လဲကံရဲ့အကျိုးကံအကျိုးဆက်ဖြစ်နေရလာတဲ့ဝိညာဉ်နော်ဝိညာဉ်မလို့ဒါကိုဝိဘက်ဝိညာဉ်လို့လည်းခေါ်တယ်ပရိသေဝိညာဉ်လို့လည်းခေါ်ဒါပြန်လူတွေမှာပရိသေရတာဟာကံရဲ့ဝိဘက်ပဲပရိသေရတာပါပဲလေကံရဲ့ဝိဘက်ဖြစ်နေရတာကံရဲ့အကျိုးဆက်ကံရဲ့အကျိုးဆက်ဖြစ်နေရတယ်လို့ဒီလိုသဘောပေါက်အဲ့တော့ဒီမှာဝတ်၃ဝနဲ့ကာလ၃ဖြာကာလဘယ်နှခုလဲလွန်လေပြီးတော့အတိတ်ကာလယခုဖြစ်စေပစ္စုပန်ကာလနောင်ဖြစ်လက်အနာကတန်တရားဆိုတာဟာကာလ၃ပါးနဲ့သွားတာတန်တရားဘာနဲ့သွားတာကာလ၃ပါးအတိတ်ဘဝဆိုတာရှိရမယ်အနာကဘဝဆိုတာရှိရမယ်ပစ္စုပန်ဘဝဆိုတာရှိရမယ်အတိတ်ရဲ့ပစ္စုပန်ရဲ့အနာကရဲ့ရိုးလည်နေတဲ့သဘောကိုပါခေါ်တန်တရား Cycle of Rebirth ဟဲ့လား Cycle of Rebirth ဒီပြန်ကပြန်ထပ်တလံပြန်တလဲလဲမွေးဖွားခြင်းကျင့်လည်နေပုံကလေးကိုတန်တရားเนาะ circle of rebirth လို့လည်းပဲသူတို့အင်္ဂလိပ်လိုဘာသာပြန်နေတာဒီတော့ကာလ၃ပြာချင်းရပဲ20လေ20အဝိဇ္ဇာသင်္ခါရတဏှာဥပါဒဘဝအကြောင်းအတိတ်အကြောင်းချင်းဟာ5ပါအခုဒီမှာနာဝိညာဏနာယုတ်သာလယနာပတ္တဝေဒနာပစ္စုပန်အကျိုးချင်းဟာ5ပါတဏှာဥပါရံဘဝအဝိဇ္ဇာသင်္ခါရအဲ့ဒါကဘာလဲပစ္စုပ္ပန်အကြောင်းချင်းဟာ5ပါးအနာကအကျိုးချင်းဟာ5ပါးကဝိညာဏယုတ်သလနာဖတ်တာဝေဒနာဒါဖြင့်အတိတ်ကရှိခဲ့တဲ့အတိတ်အကြောင်းချင်းဟာ5ပါးအဝိဇ္ဇာရဲ့သင်္ခါရရဲ့တဏှာရဲ့ဥပါရံရဲ့ဘဝဒီမှာ
ပစ္စုပန်အကြောင်းချင်းအကြောင်းအကြောင်းချင်းအတူတူပဲတဏှာဥပါဒံဘဝဝိဇ္ဇာသင်္ခါရစကလုံးနဲ့နေရာပဲပြောင်းနေတယ်သဘောချင်းကပါပဲလေအတူတူပဲအတကဒါသမုဒိယဒါလည်းပါလေသမုဒိယဒါကအတိတ်ကသမုဒိယဒါကပစ္စုပန်ကသမုဒိယအချိန်မဲ့กว่าတယ်ဖြစ်စဉ်ချင်းကတော့အတူတူပဲအဲနောက်တစ်ခုကဝိညာဏယုတ်သလာယနာပတ္တဝေဒနာဒီမှာရောဝိညာဏယုတ်သလာယနာပတ္တဝေဒနာတို့တော့ ဒီနံပါတ်2ကနေလေးကွယ်ဟာအချိန်တော့กว่าမကွာလဲဒါကပြစ္ဆုတ်ပံဒါကအနာကမဖြစ်သေးတာဒီကဖြစ်ပြီးသားပေါ့เนาะအဲ့တော့ချင်းရာကဘယ်20ရ20ဒါဖြင့်ပရိစ္ဆာသမုပ္ပါချင်းရာ20အိရှိ့ွယ်ဘယ်နှခုလဲမူလ20ရာကနေပြီးတော့ချင်းရာ20တတိအချက်ကဘယ်နှချက်လဲ7ခုအဲ့ဒီအိရှိ့ွယ်ကိုအလွယ်ကျက်မှတ်သိစေအပ်သည်တန်တရားမှလို့ အဲ့ဒါကိုပရိယတ်တိသဘောပฏิပတ်တိသဘောနဲ့သိပါတဲ့သိရင်အဲ့ဒါတန်တရားလို့ပို့ကျုပ်ဖို့နီလာမယ်နော်ဒါဖြစ်လို့ရှိရင်အခုဘုန်းကြီးတို့ဒီမှာဒီတက်မှာပါတဲ့စကလုံးနဲ့အားလုံးရဲ့သဘောတဘာဝတွေမသိသေးဘူးလားသိပြီငုလနှစ်ပြားဆိုတာပါဟုတ်လားသစ္စာနှစ်ခုဆိုတာပါဟုတ်လားနေခုလွာဆိုတာပါဆိုတဲ့သဘောတွေသိပြီအခုဒီနေ့ပရိစ္ဆာသမုပ္ပါတန်တရားလေဘုံနော်တန်တရားလို့ပြောလိုက်တဲ့အတွက် ဒီနေရာမှာလူတော်တော်များများဟာဗုဒ္ဓဘာသာဖြစ်ဖြစ်တခြားဘာသာဝင်တွေပဲဖြစ်ဖြစ်ဒီတန်တရားဆိုတဲ့စကားကိုအမတန်တန်တရားရှိတယ်တန်တရားဟုတ်ပါရှိတယ်တန်တရားရှိတယ်တန်တရားဆိုတော့ဟုတ်ပါမလားကွာအတိတ်ဘဝရှိခဲ့တယ်ဆိုဟုတ်ပဲဟုတ်ရဲ့လားအနာဂတ်ဒီသေပြီးနောက်တစ်ဘဝဖြစ်ဦးမှာဆိုဟုတ်ပဲဟုတ်ပါမလားဆိုတော့ဒီတန်တရားဒုိဟာပေါ့เนาะမဖြစ်ဘူးလားဖြစ်ပါလားဗျာဖြစ်တယ
ပြောရင်ဘုန်းကြီးကအဲ့ဒီကျန်းကစာပယ်ပေတွေတမှာပါတယ်ပုံနာတွေရှင်မင်းတွေတက်ကတွန်းတွေနော်ဒီလိုအဲ့ဒီလိုပုဂ္ဂိုလ်အမျိုးမျိုးကညစွာဘုရားကိုမေးခွန်းတွေအမျိုးမျိုးလာပေးမေးတယ်အဲ့ဒီထဲမှာဒီဘုန်းကြီးနဲ့တောင်ဝန်နဲ့ဆိုးတဲ့လူတယောက်ပါတယ်ဗျအဲ့ဒီကဘယ်သူလဲဆိုအစာတသက်ဆိုတဲ့ရှင်မင်း ตัวเผยโกตัดแต่เพียงพุทธะโกบ่าตลอดแค่อ่ะแค่เสมีกุนนี่ตัวเมยล่ะทีนี้เมษวาพญาก็ตู้ผีจ้าไล่แต่อภีริโกมหาอดีตามัญญะนะล่ะพระตมาพระตามัญญะพระตุกสรว่าชื่อเลยไอ้ประเดมะประมาวุดีกะนี่แกทีละขณะเว้มาตามัญญะพระตุกสรป่าเลยเออตูเมยแต่เมกุนนี่โกญัสวาพญาผีไล่แต่คํามาตู้เย็นแล้วมาบวงจ่าว่ะพุ่งนี้แหละ ตุ๋นเนี่ยมาวนพี่รอพระองค์ไม่เจินได้สึกปอกปอกတော့ไอ้หลูเมฆคนนี่ไม่ด่างัดแต่ตองอิงอู้ทวาพี่บ่อาจารย์ตักกะอันเนี่ยพระองค์ก็ตุ๋นผีไล่ปုံเลยอ่ะเบลุมาพุ่งญาญิ้นลงไม่เอาอลาตุทวาไปอาจารย์ปုံหน้าฤาเมลุชินแล้วปုံหน้าฤาพระองค์พระองค์ก็ผีไล่ลงชินเบลุมาญิ้นลงไม่ได้ด้วยไอ้ปกโกอ้าลงอ่ะเบลุวนคันญาเลยชินพระเด้ชินพระฮ้อแต่เตียโหนาจ้าไล่อ่ะป๊อกท้าแต่โอ้หล่ําปะดุโลเว้ยเปียป๊อกท้าแ
ာဘာရှိရမမြင်ရဘူးလားအရှင်ပြဘာမှတန်တရားပြည့်စရာမရှိတော့ဘူးပေါက်ထားတဲ့အိုးကိုလှမ်းပြလိုက်တော့အထင်းမှာဘာရှိတယ်ဆိုတော့အကုန်သိသွားပြီပေါ့တဘာဝတရားဟာပစ္စာဆိုင်သွားရင်ဘာမှညင်းစရာမလိုတော့ဘူးမှောင်နေတဲ့အခန်းထဲမှာတဲ့ဒီလိုလျှက်စမီးစွေးပြောင်းနိုင်ပေါ့ဗျာအစားချင်းနဲ့မီးအလင်းနိုင်ထွန်းပြလိုက်တော့လင်းထိန်သွားတယ်ဗျာဒါဖြင့်စိတ်ထဲမှာဆောင်ရောင်ဝါးဝါဖြစ်သေးလားအပြစ်တော့ဘူးတခါခေါင်းရှင်းသွားပြီစိတ်ထဲမှာရှင်းသွားပြီလင်းသွားပြီဟုတ်
ตอเรมาเด้ลั้นเปี่ยงนี่แหละเฉยมาลั้นเปี่ยงแม้นัตตะเตียวยောက်ลาไปแล้วลั้นเปี่ยงไล่โหลวนเหมี่ยววนตาผิดอ่ะตะโลบาเปียมောက်ท้าได้โอ้โหลั้นเปี่ยงไล่กะโลเว้ม่องนี่ได้อคันเนี่ยมามีจွန်းเปี่ยงไล่กะโลเว้ลั้นเปี่ยงนี่ได้เฉยมาตอเรลั้นเปี่ยงเนี่ยมาลั้นเปี่ยงเตียวยောက်ปิ๊ดลั้นเปี่ยงไล่กะโลเว้สึกแท้มาอลนชินลิ้นปิ๊ดอลนวนเหมี่ยวปิติผิดอ่ะเปียถ้าจังตะเบ้อรอโหก็อัญญะดีนี่ก็ซ
dilan dua gua dilu lu gua lu biar lampir ada lupa lah dulu be, saya macam mana ya bu? Saya macam mana? Alam piti uang yang pide, nampak aku punya uang kan eh, dah be me, bodoh apa aku punya lamb kamu, apa lu lamb kamu? Nanti asyik deh suraku, mimi gu, depan ni je, betul macam tuan naya, macam bu. อ่าตุ๊ญาเปียวเนี่ยတော့ตันเตยาရှိတယ်ရှိတယ်ဆိုလို့ရှင်ပြဘယ်လိုရှိတယ်အထောက်ထောက်ထားတဲ့ချာပြတန်တရာရှိကြောင်းဆိုပြီးတော့ဟိုမှာဘဝအိုးအိမ်အကျဉ်းချင်းဆိုပြီးတော့စောက်တော့ရေးထားတာရှိတယ်ဦးဝင်းမောင်ဆိုတဲ့ပုဂ္ဂိုလ်နဲ့နိုင်ငံသားသူတို့ကလူဝင်သားတွေအကြောင်းကိုလေ့လာပြီးတော့ဖျားလာပြောတယ်လူဝင်သားမရှိဘူးဆိုတော့ဒါလည်းပြတ်သွားပြန်ဟုတ်လားဒီတော့ဒီတန်တရာရှိကြောင်းအထောက်
င်းစရာမရှိဘူး။တန်တရားရှိတယ်ဆိုတာကိုစဉ်းစားလို့မရလို့ပြဿနာတက်ဖြစ်ချင်တော့ဘုန်းကြီးမှနည်းနည်းစောင့်ရှောက်တဲ့ပုဂ္ဂိုလ်တွေလည်းရှိသလားတော့မသိဘူးပေါ့လေဒါ။ဘုန်းကြီးကရုပ်ရှင်မင်းသားမင်းသမီးဖြစ်ချင်တဲ့လူတွေကိုရုပ်ရှင်သေုပ်ဆောင်ပညာလည်းသင်ခဲ့ဘူးတဲ့။အဲ့ဒါဘုန်းကြီးဒါဖြစ်လာတာလုံးရုပ်ဆောင်လုပ်ခဲ့ဘူးတာ။အဲ့တော့ပင်တဲ့အခါကျတော့သူတို့ကအမှုရာလောက်အောင်ရှက်ကျိုးရှက်ကန်းဖြစ်နေတော့ဘုန်းကြီးကငါ့ကိုကြည့်နေစားမင်းတို့အသက်ကမှန်မှန်ရှုငါပြောတဲ့အတိုင်းလိုက်လို့ဆိုတော့ဘုန်းဘုန်းဆိုလဲကြသွားတယ်ဗျာ။ငါရ။ဟာဘာဖြစ်သွားပါလိမ့်မယ်။တောက်ကွေးနေတာ။အဲ့ဒါနဲ့ဘုန်းကြီးကသူတို့ကိုအရင်တော့စောက်တုပ်ရေးဘူးတဲ့အိမ်မွေချနီးဆိုတာအဲ့ဒါများဖြစ်သလားမသိဘူးဆိုဘုန်းကြီးကမင်းတို့ငိုကြင်တော့ကွာဆိုဟာအဲ့မှာအချက်မရှိငိုတော့တာဒါကြတော့မင်းတို့ရည်ရင်နဲ့ဆိုရည်တယ်ပူတယ်ဆိုအမလေးပူလိုက်တာအဲ့လိုက်တာတခါတည်းတခါအင်ဂျီတွေချွတ်ပြစ်အေးတယ်ဆိုခက်ကြီးနဲ့တုံလာဟုတ်ပြီကွာဒါဆိုလို့ရှိရင်အိမ်မွေချတာပဲအဲ့ဒါနဲ့သူတို့ကိုဖြီလိုက်ပြီးတော့နောက်9ရောက်လာသားဘုံဘုံဘုံဆိုလဲကြသွားပြန်အဲ့ကစားပြီဘုန်းကြီးကအိမ်မွေချတဲ့စိတ်ဆွမ်းအင်တခုကိုအလိုလျောက်ရရှိလာတယ်။ရရှိလာတဲ့အခါကျတော့လူတွေကိုအိမ်မွေကလာသမျှလူဘုန်းကြီးအိမ်မွေတက်လိုက်တော့အိမ်မွေချခံရတာမှအဲ့ဒီချိန်တော့အဲ့ဒါလောက်တော့ဘုန်းကြီးကဘုန်းကြီးတက္ကမကြီးကယူးနေပြီ။ရှင်မဟုတ်ကောက်ကရှောက်လုံနေအချိန်ကုန်ခန်းနေ။ဆိုတော့ဘုန်းကြီးကလည်းမရဘူးထူးထူးဆန်းဆန်းကိုယ့်ကိုယ်မှဒီလိုဖြစ်လာတော့လုံးကြည့်ကျင်တာပဲ။အဲ့ဒါနဲ့တငယ်တယောက်ရောက်လာတယ်။စီးပွားရေးတက်ကတော့သူကရခိုင်ပြည်စစ်တွေကအဲ့ဒီကောင်လေးကဗာပြောလဲဆိုဆရာတဲ့ဆရာကလူတွေကိုအိတ်မွေချတယ်ဆိုအေးဟုတ်တယ်ဗာပြောကျွန်တော်ကိုအိတ်မွေချကြည့်စမ်းပါဗာပြောလို့မရဘူးတဲ့ဘုန်းကြီးကသူ့မေးတယ်မင်းအိတ်မွေချခံကျင်သလားဆိုခံကျင်တယ်တဲ့အဲ့ဒါဆိုပြီးပြီလားအိတ်မွေချခံကျင်တယ်ဆိုရင်တော့ဘုန်းဆိုပြစ်လဲမှာပဲဟုတ်လားအဲသူ့အိတ်မွေချရတာ2မိနစ်တောင်မကြာဘူးဒီကောင်သုံးလုံးပက်လိုက်ကြည့်လူတွေကောင်ကိုပြည့်နေပြီးတော့မှသူကအသက်ရှူပြင်းလာပြီးတော့ကုန်းထပြီဘုန်းကြီးခြေတော့ကိုကန်ပြီးကောင်းကောင်းချစ်ခိုးနေတယ်။အဲဘုန်းကြီးကဒီကောင်အမှုရတော့ဆန်းနေပြီ။အိမ်မွေချတဲ့လူကဘုန်းကြီးနဲ့စကားပြောလို့ရ။အဲလို"ဟေးဘာဖြစ်လို့မင်းဒီလိုငါ့ကိုထူးထူးခြားခြားချစ်ခိုးကြတော့နေရတာတော့"ဆရာကြီးတဲ့။ဘာဆရာကြီးတုံးกว่า။ဟုတ်လား။ဆက်ကားဆရာလား၊မြင်းလဲဆရာလား။ဆရာတွေကလည်းအများကြီး။ဟုတ်လား။နွားကိုသင်ကွတ်တယ်လဲဆရာမရှိဘူးလားဆရာကလည်းဒီကိစ္စကများတာဘာဆရာတုံးกว่าဟာဒီတာပါမောက်ဆရာဆိုပဲဟာနေရင်ထိုင်ရင်ဒီတာပါမောက်တော့ဖြစ်ပါဟာဇတ်แท้မှာတော့မဟုတ်ဘူးအရက်แท้မှာဖြစ်နေပြီဟုတ်လား
ဒီသာဘာမောက်တော်ပြည့်နေပြီကိုယ်ညံနာကိုပြန်သွားကြည့်ရသေးတယ်ဒီသာဘာမောက်နဲ့တူးရလားလို့ခေါင်းပြောင်နေပုံကြည့်ရတော့နည်းနည်းတော့တူးတယ်ဟုတ်လားအဲ့ဒါနဲ့မင်းကပြောသမအောင်ကွာလို့ဘုန်းကြီးကသူပြောတဲ့စကားထဲမှာစိတ်ဝင်စားဆိုတာဘုန်းကြီးကြောင့်ပါလားလို့ဘုန်းကြီးကဲသူ့ထဲမှာဘုန်းကြီးကြောင့်ပြန်ရှာမယ်ပေါ့မင်းပါတယ်လောက်ခဲ့တော့ပြောစမ်းသူကစင်တတ်မြင့်တတ်သာရတ္တဆက်ရှိရမ
me a kalu kore, diwam ara go te ulu komare, teruya siwai dek do gaba wede. E eram di jemu kwa ngajong ma di jemu, ngajong jo sama ume. Si aji ya, eri buarunga temi dong au si de. Eh, ok. E temi dong au tema, ange zong temi, aku si aji yutare mei ma be. Gao, tu bede lên a ting and a two play the way. Tin lana, the carre. Ha, males are guam, hoga hoga. O the Gamaya, she said, be a navy. Hala, Moga got a shop yonder, my yabo. And he gave up a balloon that day to am. To be on it, I hope happy and navy. Did a diabo, then on that, a yavi. Then I was sort of like, then the Asilam see you last to the Piatana Gonga machine. Hello. Tu punya, biro, naik punya laut jaro, tu biar deh, mana kasur dek awak, yau lah dek awak. Nada, mau tengok lu, lada mau kau, balu mulu lese, emu cham lu kau. Nada, tu, gay, mana emu cham lada, bungsu tu biar leh dek, mana kaya kau, tau. Ha, tu kong biar dek, kai dek kai ni bi, ayeji dek, tu bah biar mulai sengsi, gay, ngah jang mian biar tengok, siapa mah tu mizong awu sih, lada biar mizik kau ane. Now, so I don't know me. I was a media, and I knew the me. Natchez or Nenero, say Gamma, Colocu of Yen. A day Buaga, the me had a good diwama by him. Zanivian Saga Dang and Sabirama, my aim at all voodoo, pay aim at all voodoo, machine voodoo, yet another. Hope the Holo of Yen, a good that they are by Yan, though they are about my egam yam of yellow. I go out the me, I feel. No? อันนั้นเนี่ยพุ่งเนี่ยดีกว่าสาวโอ้ชินชินเล่นเล่นติ้งมาสุดดีแต่ก็มาจีกูเอ็มวยชาจีโลยามาเพี้ยมาอันนั้นเนี่ยพุ่งเนี่ยสู้ดีขับจีอีริยาละลามาเล่นเนี่ยเมาก้าวการีอันนั้นไปสู้ไปก็หายเหรออันนั้นไปรู้มาตัวส่วนลมยาบุไม่อะไรเนี่ยพุ่งเนี่ยเลยลาดมียาลู่ตัวลงหนึ่งตัวอะไรไม่ใช่สับปุ่งไอ้สู้ลาบีเมาก้าวการีลูกเดียวตัวสิ่งเดียวมาเต็มแต่เวลาลาเล่นซานเนี่ยซาลูกองเต้าลูกองเพียงสูบีรอลูกเดียวตัวสิ่งเดียวเ
ကိုယ်နာကန္နာလို့ဆိုတာတွေကိုအိမ်မွေချတာပြီးတော့ပျောက်တယ်ဆိုရင်ပျောက်တယ်ဗျအဲ့တော့ဒီလိုလဲစိတ်ကုနေတော့လူနာတွေကလည်းအများကြီးလာနှစ်နာရီလောက်တတိစိတ်ကုနေရတော့ဘုန်းကြီးကလည်းမောပန်းပြီးတော့အဲသွင်းစားပြီးတော့အပေါ်တက်ပြီးတော့ခဏမိမ့်တယ်သူကဘာစိတ်ကူပေါက်လာလဲမသိတာဘာလဲတဲ့တပည့်တွေကလိန်စားရတာခံရလုံးလို့မောလို့အိမ်နေတာလားဘုန်းကြီးအဲ့ဒါနဲ့မင်းကမယုံလို့လားကွာလို့မယုံမှဘူးတဲ
အကွက်တော်ဆိုင်ပြီပေါ့စမ်းကြည့်လေတဲ့သူကအဲ့ဒါနဲ့ဘုံညာသူ့ကိုအိမ်မွေးချရရချရတော့ဘုံဆိုပြစ်လဲပြီးတော့တခါရဲ့တရားဝင်စည်းတို့လိုပဲဝုံတိုင်းကျပြီးအဖေကြီးရဲ့အမေမအော်ပါလျောသူကခဏညော့ဟာတော်ပါဘယ်နဲ့ရုံးကွာတဲ့အဲ့ဒီနေ့ကစပြီးဒီရကမကြီးဘုံကြီးကိုအကိုရေမောင်နေမခေါ်တော့ဘယ်နဲ့အဖေကြီးတဲ့ဟဲ့ဒါသူတစ်ချက်တည်းအဲ့မှာအာတန်တရားဆိုတော့ဘာဖြစ်ရှိပြီပြောတယ်ဘယ်နှဘွားတတိသူလိုက်ရှာတော့ဒီဖေးကိုဟိုလွန်ခဲ့တဲ့ဘွားပြင်းဟိုမှာပြင်းပါရင်ပြွန့်တစားဆိုတဲ့အရမတဲ့မသိညွန့်ဆိုတဲ့နာမည်နဲ့လူဖြစ်ခဲ့ပါတယ်တဲ့ဖေးနာမည်ကစိတ်သိဆရာကြီးဥပွားလို့ခေါ်တယ်တဲ့သူအဲ့ဒီဘွားတော့အိမ်တော်မပြုတ်ဘူးတဲ့တိလရှင်ဝတ်ခဲ့တဲ့ရသမျှအမွေတွေကိုကိုးပင်နိုင်တိုက်ကြောင်းကြီးဆောက်ပြီးလှူခဲ့တယ်အခုတတိရှိတယ်သွားကြည့်မြေုံရင်မောင်ပညွန့်နဲ့မလှမ်းမြင်ဆိုဈေးထဲမှာပရစေးရောက်တာလည်းရှိတဲ့ညီတွေမောင်နေပေါ့အဲ့ဒါလို့ဆိုပြီးသူကတက်တယ်ရှောက်ထူရောဗျဘုန်းကြီးကတွေ့ကြည့်တယ်အဲသူနဲ့ဒီနဲ့ကြီးကြားတဲ့မှာဟလာအခုသူသက်က30ကျော်40ရှိတော့အဲသိပ်ပြီးမကွာသေးဘူးပေါ့ဟလာဖြစ်နိုင်တယ်ဆိုပြီးနောက်စုံစမ်းကြည့်လိုက်တော့ဟုတ်တယ်ဟလာအဲ့မှာပြောနေစားမှာဆေးဆရာကြီးဥပွားဆိုတာအမှန်တကယ်ရှိခဲ့တယ်အဲ့ဒီဆေးဆရာကြီးကအလွန်နာမည်ကြီးတဲ့ခုနပြောတဲ့ဒီတပည့်တယောက်ကိုမေးလိုက်တော့သူမိဘများရဲ့ဒီ
family doctor ဗောဗျာအခုခဲ့တော့မိသားစုတမားတော်ကြီးဗောရှိခဲ့တယ်ဆိုတော့ဒါဖြင့်တန်တရားဗာဖြစ်ရှိတယ်တန်တရားရှိတယ်အဲ့ဒီတည်းမှာဝတ်ရှိတယ်ဆိုတာပါတွေ့တယ်ဗျာဝတ်ရှိတယ်ဝတ်လိုက်ကောင်ကလည်းဆန်းကျယ်တယ်ကလေးတယောက်ကမျက်စိနေတိုင်းမျက်စိစွန်တယ်ဒီကလေးဘုန်းကြီးအဲ့ဒီတရုတ်ထောင်ကျန်းနားမှာလာတက်ထွန်းထွန်းမြင့်ဆိုတဲ့ကောင်ကြီးကောင်ကတန်တရားဖြစ်တယ်ဒီကောင်တစ်ခုခုတော့ဝတ်လိုက်နေပြီနဲ့တူတယ်အဲ့ဒါနဲ့သူ့အိတ်မွေးချလိုက်တော့ငငယ်တော့အတိတ်ဘဝတုန်းကသူကတငါတယ်ဖြစ်ခဲ့တယ်တဲ့ငါသွားဖမ်းရင်ကနေပြီးတော့ငါဖမ်းပြီးတော့ဒီကန်းကိုပြန်လာမှရေတက်မှပြန်လာရတော့အဲ့မှာရေကျနေတော့ဆင်းပြီးငုတ်လိုက်တာမုတ်ကောင်ကြီးတကောင်ရပြီးတော့ပလဲလုံးကြီးတလုံးရတယ်တဲ့အဲ့ဒီပလဲလုံးရတော့သူကတော့ဒီပလဲနဲ့ချမ်းသာပြီပေါ့နောက်တငါလည်းမလုတော့ဘူးဆိုပြီးလုတော့မှတပည့်လုံးတငယ်ချင်းလုတဲ့လူကသူနဲ့အစူသွားငါဖမ်းတဲ့လူကသူ့ကိုပြောတယ်တဲ့ငါလည်းတဝက်ဆိုင်တယ်ပေါ့မင်းနဲ့ငါလည်းအတူတူလာတာအတူတူရမဟုတ်ဘူးငါငုတ်လို့ရတာမင်းကမင်းလို့ချင်းငုတ်ရမှာပေါ့အဲ့တော့ဟိုကောင်ကဘာမှပြောပြတယ်ညာချင်းမင်းငါပြသမှာကွာကမ်းပေါ်ရောက်တော့ငါ့ကိုပြသမှာကွာဆိုပြီးပြောတော့သူကလည်းပြတယ်တဲ့ပြတော့ဟိုကောင်ကယူပြီးထွက်ပြေးတာထွက်ပြေးတော့သူကလိုက်တော့ဟိုကောင်ကသဲရင်နဲ့ပြီးသူ့မျက်လုံးပတ်ထက်လိုက်တော့သူကမမြင်ရတော့ဟိုကောင်ကရေတဲ့ကူပြသူချင်းကူးလိုက်တာနောက်ကျလိုက်ရင်ကနေမျက်စိမမြင်မနဲ့လိုက်တော့အဲ့မှာလက်ပန်းကြပြီးသေးတယ်တဲ့ဒီအဲ့ဒီသေးတဲ့ဥစ္စာမျက်စိကိုပတ်လိုက်တာအဲ့ဒီမှာစိတ်ကမရဏသန်းနာဆိုမှဒီမျက်စိကိုပတ်တယ်ဆိုတာကြီးကစွဲသွားတော့ဟိုလူတော့ဘာဖြစ်လဲမသိဘူးဒီလူမှမရဏသန်းနာဇောမှဖြစ်ခဲ့တဲ့ဇောကြောင့်သူ့မှာမျက်စိရအဲစွန်နေတာနော်တလလုံးတစ်ဖက်စွန်လိုက်ဟိုဖက်စွန်လိုက်အဲ့ဒါနဲ့ဘုန်းကြီးကသူ့ကိုကဲဒီအကြောင်းကိုသိပြီဒါ psychiatric ခေါ်တယ်ဥမာအခုခစ်ပေါ်စိတ်ပညာနဲ့စိတ်ကူးနီးမှာ psychiatric ကအဲ့ဒီအကြောင်းကိုသိလို့ရှင်ပြောက်အောင်ကဲနတ်ပြံမနဲ့9နာရီမရှိကိုသင်္นานတက်ဖို့လာရင်ဒီမျက်စိစွန်တာပဂရိအကောင်ဖြစ်စေလုံးဝပျောက်စေရောနောက်တနေ့လာတော့အကောင်ပြဘာမှအဲ့ဒါယူပြတ်တယ်လို့ပျောက်သွားဒီလိုနဲ့ဘုန်းကြီးယောဂတွေအများကြီးလဲကုတော့ဝိညာကဏ္ဍလဲဘာဖြစ်ရှိတယ်ဒီနေရာမှာကိုလုတ်တယ်လို့ကိုခံရတာရှိတယ်လို့သူများလုံလို့ဒီနေရာမှာသေကံနီးမှာဇောကတ်သွားရင်လည်းပဲအဲ့ဒီဇောကြောင့်ဒီမှာဘာဖြစ်လဲဒီ psychosomaticဆိုပြီးတော့အခုဒီဟာကိုခေါ်တဲ့ဒီဟာကိုဗမာတော့ဝိညာကဏ္ဍခေါ်တာပေါ့အနောက်နိုင်ငံကတော့ဒါကိုစိတ်ကြောင့်ဖြစ်သောရုပ်ရောဂါ psychosomatic ခေါ်ပါတယ်အဲ့ဒါတွေကဒီအိမ်မွေချပြီးကုလို့ချင်းပျောက်တာအဲ့တော့ဒီနေရာမှာဘုန်းကြီးနှစ်ခုတွေ့ရတခုကတန်တရားရှိတယ်ဒါရှိလေအတိတ်ဘဝတွေဒီအနောက်ဘဝတွေရှိတယ်ပြီးတော့ခုနဝိညာကဏ္ဍဆိုတာပါလေရှိတယ်ဝတ်လိုက်တယ်ဆိုတဲ့သဘောတည်းရှိတယ်ဆိုတာနှစ်ချက်ကိုတွေ့တယ်တွေ့တော့မှဘုန်းကြီးကဗုဒ္ဓဘာသာဝတ်တာခံယူတာဒါဖြင့်တန်တရားဆိုတဲ့ဒီသဘောကလေးဟာဒီမှာတွေ့ရပြီเนาะနောက်အဲ့ဒီနားပတ်သက်ပြီးတော့ပေါ်လာတဲ့အကြောင်းအရာတွေကိုဆက်ပြီးပြောပြဒီတော့ပထမဦးဆုံးအတိတ်ဘဝကိုပြန်ကြည့်ကြစို့တန်တရားဆိုအတိတ်ကနေပြီးပြန်ဒီပြစ္ဆုတ်ပံရောက်အောင်မှာကိုဟုတ်ပလားအတိတ်ဘဝကနေပြီးတော့ဒီပြစ္ဆုတ်ဘဝကိုဒီလိုပြိတ္တိယူပြီးရောက်လာတဲ့အစဉ်မရှိဘူးလားရှိရအဲ့ဒါတန်တရားမှာတဆင့်ပေါ့ဒီကဘဝကတည်ပြီးတခါနောက်ဘဝတခါပြန်ပြီးဆက်မှာအဲ့ဒါတန်တရားအဲ့တော့ဒီနာမှာအဝိဇ္ဇာဆိုတာဘာတဲ့တော့မသိတာဘာကိုမသိတာတော့ခန္ဓာရဲ့ဖြစ်စဉ်ကိုမသိဘူးသစ္စာကိုမသိဘူးနော်ဘာဆိုဘာမှဘယ်ကတန်တရားစခဲ့မှလည်းမသိဘယ်မှာဆုံးမှလည်းမသိဘူးနော်သိလားမသိဘူးကိုဘယ်ကလာလဲသိလားမသိဘူးဘယ်ကိုသွားမှဆိုတာလဲမသိဘူးအခုနှက်ပြန်ဘာဖြစ်မှာကိုသိလားသိဘူးဒါပြန်တခါကြီးတို့တခါမကြီးသိတာဘာရှိဒါမှမရှိဒီကနေပြန်လမ်းမှာဘယ်သူနဲ့တွေ့မလဲသိဘူးနောက်ပါငါဈေးရောင်းတယ်ဟုတ်လားပစ္စည်းဥစ္စာရှာတယ်ပိုက်ဆံမလောက်ရမသိဘူးဘာဟင်းနဲ့စားမှာသိဘူးသမင်းတော့စားမှာပဲဟုတ်ဘူးလားဘာဟင်းဆိုတာဈေးရဲ့ပေါ်တဲ့ဟင်းစားရမှာပေါ့သိလားနောက်ပြန်ကြမှာလားသိမှာဒါဖြစ်ရင်မနေ့ပြန်နေမကောင်းထိုင်မသာဖြစ်မလားမဖြစ်ဘူးလားကြားမှာမလားမကြားမှာဘူးလားမသိဘူးဒါဖြစ်ဘာသိတော့ဘာမှမသိဘူးအဲမြတ်စွာဘုရားလက်ထက်တုန်းကတဲ့အာလဝိပြေကိုမြတ်စွာဘုရားကြွတဲ့အခါကျတော့ယကန်းတယ်မာလေးတူကုံမာကြီးလို့ခေါ်အဲ့ဒီကုံမာကြီးကဘုရားတရားကိုနာတာပေါ့ဗျာသူကဟိန္ဒူအဲ့တော့မြတ်စွာဘုရားဆိုတာကိုဟိန္ဒူတွေကယိုသေးတယ်ဘာလို့ယိုသေးလို့ဆိုတာကီဝင်မင်းသားကဖြစ်တဲ့ဘုရားမလို့အညတရာကဖြစ်ရင်တို့ကမကြည်ညိုဘူးအခုတော့မင်းကဖြစ်တဲ့မင်းသားကဖြစ်တဲ့ဘုရားမလို့တို့ကြည်ညိုတယ်ကြည်ညိုတဲ့အခါကျတော့ဘုရားကအဲ့အာလူပြေမဘာတရားဟောလဲဆိုသေခြင်းနဲ့ပတ်သက်တဲ့အနိစ္စတရားဟောတာပေါ့လူတွေဟာသေမလားမသေဘူးလား
they mana nea ma belga de jar. Mocha Mocha, the ya, eh, dira, ya, drawara ha, mocha, the ya ma. Bene, bayet, they may look chincha tara, see. A ching my me, lura, long as I need lay the nega baby, not men lay the nea umalu de jara. De jau, nabiana, the bella, bene lamadibu. ဟုတ်လားအေးဟာနိုးလာလို့မသိသေးဘူးဆိုမှပဲဟောဒီနေ့ရှင်သေးတယ်ပေါ့ဟုတ်လားဒါပြန်ဒီနေ့ပိုင်းမှာလည်းပဲမသိနိုင်ဘူးလားသိနိုင်နေခေါင်းကြီးတပည့်တယောက်ခေါင်းကြီးအောင်မှာနရဏီသိမ့်ဆိုတာမှာပကိုးမှာခေါင်းကြီးဝိုးပြီးတော့အဲ့တုန်းကဒုံတော့ဗျခေါင်းကြီးဝိုးပြီးတော့ခေါင်းကြီးအဲ့မှာသွားတရားအထုတ်တော့တပည့်တယောက်ကဟိုရှမ်းကျင်ပြင်းနေရလာပြီးတော့ဗမာပြည်မှာဒီမှာရှမ်းရှမ်းသူကရှမ
ไอ้ কুবো ဆိုပြီးဆေးတွေပါလာပြီးတော့တိုင်းတက်ပြီးဆေးတွေရတိုင်းတွေပါတိုင်းပေါ့လေဟိုလက်ကသွေးတိုးတွေပါတိုင်းလို့ရဆေးတွေလာလှူတယ်ဘုန်းကြီးကသူ့ကချံပေါင်းသူ့နာမည်ဆိုင်ချံပေါင်းမင်းတရားအထုတ်ကိုလေးပါလေလောက်ပါကွာသူမိမအဲ့ခါအဲ့လိုဆိုအထုတ်တယ်သူကဘာပြောလဲဆရာတို့ကရှေ့ကသွားပါတဲ့တပည့်တော်ကနောက်ကဒုံညာနဲ့လိုက်ခဲ့တယ်သူကဘုန်းကြီးကအဲ့ခါနေပြီးတော့ဒုံလိုပါဆိုတော့ အဲ့မှာကထင်ခင်းခင်းပြီးတော့ဘုန်းကြီးလူပြန်ထွက်တော့အဲ့ဒီထွက်ပြီးနောက်လာမှာသတင်းစာထဲမှာခြံပေါင်းသေးပြီဒုံညာနဲ့ဘယ်လိုက်တာတော့ဆိုအပယ်လိုက်တာဘုန်းကြီးစီလိုက်တာမဟုတ်တော့အဲ့တော့ခြံပေါင်းသေးပြီဆိုတော့ဘယ်လိုများသေးတော့မေးလိုက်တဲ့ခါကျတော့အဲ့ဒီနေရာရဲ့မနက်ပိုင်းမှာဗန်နေပါတွေပေါ့ကုမ္ပဏီကိစ္စတွေပြေးလွှာလုပ်တယ်ဘာမှမဖြစ်ဘူးအကောင့်ပကတိ အိမ်ပြန်လာတော့မိမဆက်တနိုင်ဆိုဆမင်းသားဖို့ဆင်သိပြင်ဆင်ထားတော့သမင်းဘွဲကြီးပြီးတော့မြုံကငါရင်ထဲမှာတင်းတင်းကြပ်ကြပ်ဖြစ်တယ်အဲငါဥစားသေးဘူးဆိုပြီးတော့သူ့ရောက်ကြကသူကဒီရင်ကြရောကရှိလို့ဆိုပြီးတော့သူ့မိမရင်ကြပျောက်တဲ့ဆေးသွားပြီးတော့အခန်းထဲမှာသွားပြီးတော့ဆေးတုပ်အားနဲ့သွားဆုပ်တုံးရှိသေးတယ်ဒီကောင်ကသူ့ပြန်ထွက်တော့ပလဆိုင်မှာထိုင်ချလိုက်တာထိုင်လိုက်ချခောက်ကနေကောင်
ทีมาทําไมหนองมาซ้ําตัวบุงัดปี้เตยตัวเนาะเออโหตะกะไม้ยะตะกะแล้วงูกายีกาเนี่ยเปล่าบุงยะตุเปล่าเลยงูเนี่ยมีนโนซ้าบ่ด้วยอเป็ดว่าท้าตะแก่ล่ะตูเราไม่ซ้าตัวบุนั่นแหละมาไอ้เรามาตูเนเนตะตายะยะตัวหอดเด้ตึ้งน่ะเสร็จแล้วท้าตะแก่ล่ะเออบ่ล่ะอะเดี๋ยวทีเนี่ยมาตุ๊กกูกูไม่เตยบุโลทีมิมะโล นายไปด้วยสักกะไม้เนี่ยเต็มต้อนไหนมุล่ะเต็มต้อนไหนเนี่ยบ่มาชิ้นเฉ็ดท่าดาหมูเนาะตะฉะกะเลมาตู้อ้งน้องอจ้อมาตุ้ยปိတ်ตัวดาเลยบิฮล่ะอ้งน้องอจ้อปัดไปเต็มไหนเนี่ยณะลงตุ้ยจ้อปိတ်ไปแล้วเต็มไหนเนี่ยอะเมมบ่เต็มไหนน่ะเนี่ยอะแล้วงาตีมุขฉะเตยะมั้ยอฉิงบ้านไว้หลู่รอดเด้โลสุดะภาวนาตองละญาณเลปั้วมะบ่สุบิพยาก็ฮ้อเกดป้องมาอีก็เลยเว้ยดาเลปั้วมะดาบ่เปียปั้วมะบีณีได้กาจ่า ตะนี่มาญัสวาพะย่ะกะพระตมะบะนิโรธตมะบะมันตะไตมันตะไตวนซ้าดิดาไนบังโหวนซ้าจิดาบ่นิโรธตมะบะกะถ่าไล่ตัวเผ็ดสุตุญญะสีเด้มากุมมาอีปอล่ะเด้บะดาดิกะเล้มาเบลุเผ็ดมาเลยดิเน่เต็มมาดิเน่เต็มมาดาใบแม้ตู้เยดิสรณะอ้าจองตูอ่ะต้อตะบันเผ็ดพี่มาเต็มมาเอ้อหลุต้อตะบันเผ็ดผู้บ่ก็รอญัสวาพะย่ะเตียะโหนายอ่ะอะน่ะเนี่ย ဒီအဖြစ်ကလေးကိုသိတော့ဒီတယောက်ကိုကယ်ဖို့နော်ယူဇနာ60ဝေးတဲ့တယူဇနာမှာ73မိုင်နဲ့60ဝေးတဲ့ခကြီးမိုင်9000ရောကိုမြတ်စွာဘုရားရဟန်းတန်ဃာတွေနဲ့ဇန်နဲ့ကြွတာနော်ရောက်လာတော့အာတိုင်းပြည်သားလည်းမမျော်လင့်မနဲ့မြတ်စွာဘုရားကြွလာဆိုဝိုင်းပြီးတော့ဒါကကြိုးစိုးကြတာပေါ့ပုံမှန်ကြီးကလည်းသူ့အဖေကရကန်းစဉ်ရကန်းယုံမှာရကန်းရဲ့နေတာကိုသွားပြီးသမင်းပို့ဖို့ဆိုပြီးသမင်းနှောင်းကလေ
Yarrow, Luria, oh, don't they? Chiju, Allah, Joso Jaramino, to Allah Lamri, Ya, Bidder, Chiviali, Taubu, oh, Nadjing, you get it, Mess of Yava Labo. And a Mess of Yale, but no mammy, go my Lasha. Now don't do it. Hey, woman, thou do say, dead it, shout. Do she lay yaw, Yaga, Yabu, shit them eat it. Hey, I love it.
ဒီတော့သူကဘယ်လိုပြေးလိုက်မသိပါဗျာဘုရားလာတာလဲဆိုဘယ်လိုပြေးလိုက်လဲမသိပါဗျာတဲ့ဒါဆိုရင်ချက်သမီးဘယ်ဟုသွားမှာတော့အဲ့ဒါလည်းမသိဘူးဗျာဟောဒါဆိုချက်သမီးမသိဘူးလားသိတယ်ဗျာတကယ်သိလားမသိဘူးတဲ့ဆိုတော့အခုမသိဘူးသိတယ်မသိဘူး ဆိုတော့ဘေးကလူတွေကရကြည်နေရတဲ့လူတွေကလည်းဒီကောင်းမှဘာလဲဖះကိုလာပြီးပတ်တိချမဟုတ်ကဟုတ်ကချောက်ပြောတော့ဘူးအင်္ဂလာတဲ့ကောရကန်းစင်သွားတယ်ကောဟဟဲ့လားဘာမသိကြရှိလဲအခုတော့သူကမသိဘူးမသိဘူးပြောနေတော့ရှင်အနန္ဒာဘာမျက်စိလဲသွားရှင်ပြဘယ်လိုဟာတော့မသိဘူးမသိဘူးသိတယ်မသိဘူးနဲ့ဒီလိုဟုတ်ကမင်းဘယ်ကလာတာလဲမင်းဘယ်ဘဝလာတာလဲလို့ငါမေးတာသူဒီနေ့သိမှာဟဟဲ့လားဒီတော့ဘယ်
ဘယ်ဘွားသွားမလဲဆိုတာလည်းမသိဘူးဘယ်ကလာလဲဆိုတာလည်းမသိဘူးသင်မာတော့မသိဘူးလားသိပါရဲ့ဘယ်တော့သိဘူးတကယ်သိလားဆိုတော့သိဘူးသင်မာတော့သိတယ်ဘယ်တော့သိမလဲဆိုတာမသိဘူးဒါဖြင့်ကိုမကြီးဖြေသလိုပဲတခါကြီးပြီးကိုမကြီးတို့သိချင်းတဲ့ပတ်သက်လဲဒီလိုပဲမဖြေရဘူးလားဘယ်ကလာမှန်းလဲမသိဘယ်ကိုသွားမှန်းလဲမသိဟုတ်လားဘယ်ချိန်သင်မယ်ဆိုတာလည်းမသိဘူးသင်မာတော့ဘာဖြစ်သိတယ်ဒီလိ
ตัวนี้อวิชชาเนี่ยบาลงตวานนี่อวิชชาเนี่ยตะโบกูตี้เสยจนุเปล่าเนาะเออทีตี้ดามไม่ตี้ดาบาเรก็ลุไม่ตี้တော့ဒီมาบาวุไล่ยิเลดาวุตนาอ๋อล่ะตนาอุบารณีลาบีตี้เลดาวุไล่တော့ตินคายะဆိုတော့กันเนี่ยဘယ်လောက်ဘူးล่ะตินคายะเนี่ยกันเนี่ยอธิบดีเนี่ยอตุรุเวလို့ပြောတယ်အဲ့တော့กายะตินคายะ ကိုယ်နဲ့လို့ရင်ကာယသင်္ခါယကာယကံလို့လည်းခေါ်တယ်ကာယသင်္ခါယလို့လည်းခေါ်တယ်သင်္ခါယဆိုလို့ရှိရင်စေရဏပါသောကံကိုခေါ်တာဟုတ်လို့စေရဏမပါဘဲနဲ့သူများခိုင်းလို့လို့ရတာသင်္ခါယမဟုတ်ဘူးနော်ဘာပါမိမိကိုယ်၌ကစေရဏနဲ့လုတ်တာကိုပါခေါ်လဲသင်္ခါယအဲ့ဒီသင်္ခါယပြုပြင်တဲ့တဲ့သဘောရှိတဲ့ကံအဲ့ဒီကံမှာကာယကံဝစီကံမနောကံရှိသလိုကာယသင်္ခါယဝစီသင်္ခါယစိတ်သင်္ခါယဒီလိုရှိဘု
Tapi punya api dekat so aku tu debo. Apa punya api so apa le? Aku tu debo. Tapi luar luar dah dah aku tu remsi gula. Now zan tamapa wenzara tadi tamatha itu tamu zan wenzara gula. Anin zabi tengkaya lo korai. Tukar aku tu remsi tahu. No anin zabi tengkaya. Anin zabi tengkaya tadi ya pelusi jamapie macam. Zanet tayen jamapie ma zabri kriya. Hello, punya soin lo, kudo kamu nanti tu kribo, makamu aku tu nanti lu sih, apa yang bo? Lolo, di ni ama kudo aku tu suraga lepe, lalu cope dah tu le suraya usah nenek ti bolu re, umma, dekai lo dekai mai lo luda tanah remsi ulah, hello lau luda lo, tu saya dia ama, dekai lau luda lepe, ni apa yang jauh umma lalu amai bo makamu, kamu, di lo kama. ญาติสาพยาเนี่ยตาธรรมมาตีริธรรมตอกมีนี้สอจ้าปุล่ะไอ้หลูบลาหลูเยรวินชิตองนี่รองเยกันชิตองนี่รองพยาเสรีวงชิตองนี่รองจองมงชิตองนี่รองชิตองนี่รองธรรมคันนาชิตองนี่รองก็หลุไล่ตาตู้เยชวยไล่แต้มมาบาสุบามาไม่จองหลุไล่ตาหลุไล่တော့กุตุรีတော့ไม่เอาญาติเด้ต้ายเปรတော့มวยก็ญาติเด้ต้ายเปรတော့มวยก็เด้ชวยไล่แต้มมาบามาไม่ရှိတော့ဘူးဆိုနောက်တက်တဲ့ ตุ๊ดาတော့ကသူ့နန်းချလိုက်တာပေါ့အာဒီဘိုးကြီးဒီလောက်တော့လုံးနေမဟုတ်ပါဆိုပြီးနန်းချပလိုက်မိမိမူးကြီးမရတဲ့ရလဲသူ့ဖမ်းမလို့တော့ဘူးအိမ်နှိမ့်ကံပြတ်သွားတာပေါ့အဲ့ချိန်ကြတော့မတန်ွေရရတယ်ငါလှူတာတွေများသွားပြီးဒါမသိဘူးကွာတိုင်းသူပြေးသားတော့ငါ့ကိုညွန်ညင်တော့မှာပဲငါသားတွေလဲဟုတ်လားရှင်ပြန်ဖြစ်လာတဲ့သားတော်ကလည်းပဲမကြည့်ပြူတော့ဘူးအဲ့တော့သူ့စိတ်ထဲမှာကုတ်ကုတ်စ
ဒီလိုလုံးမဲ့ကြံတော့တယ်။ဒါနဲ့လောက်ပါ။အဲ့ဒါလို့စဉ်းစားရင်ကနေကုတ်ကုတ်စားလို့အဲ့လိုဟာဘာခေါ်လဲကုတ်ကုတ်စား။ကိုလောက်ခဲ့တဲ့အပေါ်မှာနောင်တရရတယ်လို့ပူပန်နဲ့စိတ်ဖြစ်တာကိုကုတ်ကုတ်စား။အဲ့ဒီလိုကုတ်ကုတ်စားနဲ့စုရိစိတ်ကြတော့ရင်အပေပဲ။
ဘာဖြစ်သွားလဲတိတိမာသောကမင်းစပကြီးမူတွေ့ဖြစ်တယ်ခါသွားဖြစ်လဲဒါဖြင့်ဒါလောက်လှူထားတာအပေကြကိုကောင်းကြတယ်ဒါဖြင့်ဒါနာကအပေမကြအောင်တားနိုင်စွမ်းရှိရလားဒါစဉ်းစားဒါစဉ်းစားဒါနာလှူထားတဲ့ပြီးပြီလို့မထင်နဲ့နော်နောက်ဆုံးမှာသေကာနီးမှာဒါနာမကောင်းဘူးလို့ဘုန်းကြီးပြောတာမဟုတ်ဘူးနော် ဒါနာကောင်းတယ်ဒုက္ခိဘုံကိုအကျိုးပေးတယ်မှန်တယ်သို့တော်လည်းပဲသေကာနီးမှာပေါ်တတ်တဲ့ကုတ်ကုဆဆိုတာရှိတယ်အဲ့ဒီပူပန်မှုသောတာလောက်ကြတဲ့အကုသို့တစ်ခုကိုပြန်လဲသတိရတာပါလေကုတ်ကုဆအဲ့ဒီကုတ်ကုဆကိုဒါနာကမတားနိုင်ဘူးအဲ့ဒီမရဏသန္တာဇောမှာပေါ်တဲ့ကံကိုမရဏသန္တာကံလို့ခေါ်တယ်သူအာသနကံလို့လည်းပဲအဲ့ဒီအာသနကံကအကျိုးပေးလို့ရှိရင်နောက်ဘဝမှာအကျိုးပေးသူကအရင်ပေးတယ်အ
Buama, Chechen, Duan, Jobere, do Jobing, my Janekudogan, Abdogan, Jobere, Azanakan, which also come. Adrobe, Nazabia let the Doma, the Dara, Nazabia brain, even you be, Nibang Doma, Jama, Dirikamazoka, mean Bora, do let that Doma. Bodala mean Yisra, Nizan and Mia, they went down or let Tauti Mashira, Tauti Pishin, Allah, the Godala Mindy, Nizan and Yazavian, a twigger, Dua, a mere ช่วยนี่แหละเตียถ้าเป็นเมษาพญาบ่มาตุงยงจีฮู้เปียตุ้มเนี่ยตุ้ยเนี่ยมีเปียกองจีมัลลิกาสรอกก็พระเจ้าอลุ่นหนูจีญูเด้จีญูเด้ด้วยตุ้มมาตะเทกมี้สรอกสิมีมีพญาสรอกมัลลิกามาอลุ่นตําโบถะเด้มหาลตะตะสาสรอกแล้วเป็นก็ซ้วยเลยจีนโหจีพญาติไปแยกจีจีบ่เว้ยนักวุฒิสายีโหลเว้ยชวยฤาสิ่งนี้ปรมญาณีเนี่ยลุกท่าดอพ่อเนี่ยก็ไถ่ดอกกระเดกระตันเนี่ยเอ้าพระเจ้าจีญูลุ่นน่ะตุ้มอกง อกงโหยาวไปแล้วตะคายอกงดูไปไล่ครับแล้วเมษาพญางัดตาตนามาเด้มัลลิกาเนี่ยตู่တော့อลูตู่နိုင်တယ်လို့ပြောင်းမှာမရှိဘူးသူကတူရဲပဲအေတက်ဆိုတာအဲ့ဒါပဲသူနဲ့တူတာပြောင်းမှာမရှိဘူးသူသာဆုံးအမျက်ဆုံးဆိုပြီးတော့အေတက်မัลလิกาကယတနာပဲလို့ပြည့်လဲဆိုသူတကြိမ်မှာဒီသူအလွန်ချစ်တဲ့လက်တံမိုးတဲ့ခွေးကြီးတကောင်ရှိတယ်အဲ့ဒီခွေးကြီးနဲ့ ตัวอ่ะฉิดหลบพอไล่งาไล่เหนื่อยတော့เบี้ยก็หลุดได้จ้ะตู้ตันเตียผิดล่ะดีคุยนี่น่ะไม่หอกกอกก็เลยชอบลงไม่รู้ล่ะไม่ตีอยู่บ่เออแล้วไอ้ห่าโหตัวตีตัวတော့ရှင်เมียนก็บดุเนี่ยเบ้ซั่วๆไปแล้วก็ชอกๆไปซั่วๆเลยซั่วๆတော့เตียนี้จ้ะတော့ไอ้นี่ไม่หอกกอกก็ซั่วๆแก่แต่ตะโบนี้ห่าอกุตตะทุกข์ตัวจุลงแก่มีพี่ตัวอยากจ้ะตุ๊บมาก้าวให้ตาเนี่ยตัวก็ไม่หอกกอกก็ซั่วๆแก่มีเลยเลยซั่วเลยปอล
ကျွန်တော်တို့ကဘာလို့လဲဆိုတော့ဒီကနေ့ကိုကြားသွားတာဟာညာစွာဘုရားအကြည့်လိုက်တယ်မန္လိကတော့ငရဲ့ကြားသွားပြီအဲ့ဒါနဲ့နန်းတော်တွေကိုဆုံးကမကြွရဲဘူးနေတိုင်းနန်းတော်တွေကိုဆုံးကမကြွပါလို့ပင့်ထားတာနန်းတော်တွေဆုံးကမကြွရဲဘူးဘာလို့လဲရှင်မင်းကသူ့ဘုံမှာသိယုံကြည်တာမဟုတ်ဘူးသူသိတယ်ဒီတော့နန်းတော်တွေကြွသွားလို့ရင်ရှင်မင်းကမန္လိကမိဖုရားကြီးဘယ်ရောက်သွားလဲဟာမိဖုရားကြီးတော့အပေရောက
tomato. Simbiaro Baga, D. Dangum, Tana, go up, Yango, track, the loom. Ella, now so on, do the act, do lie on it. He got the lamina, a bed, wow. I mean, Pedro Abbey, do a song of Jabu. She and me, Jaro. Maliga, maybe a conia bema, bema can. She a jar, not be yaw got a billet. Ella, ain't a song and joy. Song and joy, I got jar. Unyan data than we are. ก็ได้ว่านั้นน่ะไถ้อู้ว่าส่งบ่ရှင်พญาคนนี้อารมณ์เบยจั่วนี่รู้แล้วพญาเบยตะไสเดตะไสจั่วแล้วตะเบยรอส่งได้อ่ะเหมียวเลยนะครับพญาเลยตีได้ตีได้ตอนนั้นไม่ได้มิ้นนี่อ่ะบาเกษาชื่อรู้อ่ะมันลิกาไม่พญาเบยบ่ให้เอาเลยสอตีจินรู้ว่าพญาเออเนี่ยครับพญาปิ้งปิ้งไว้มีพญาอีก็รอนับเยพญานับเยเออ ผมก็บ่ยะเลยตบอจ๋าพี่ชิมินสว่าข้าจอมหมู่บอกอ่ะแล้วตบอจ๋าว่าเออตุ้มมีพญาတော့เบยอ่ะว่ะนัดพี่ยောက်ก็เออดีเฉยมาพุทธบาตะเลยตาวุฒิพี่มาเสร็จพี่แล้วตีด้านเลยบ่อมောทวนมောทุ่มมาอกุลุงตัดเป็ดอกุดีတော့ဒီเนี่ยมาบาปะเลยสิแล้วหลู่ท้าเนี่ยต้านเนี่ยตองมาเตกานี้มาปอดัดแต่กกุซะโหอต้านหน่อยบ่ดีตบอนี่ไม่ติดบุล่ะตีได้เนาะ
เออดากันกันอีอโจตั้วบ่ทีละทีเนี่ยมาปินคายะสรว่าบ่ารู้กันนี่ปินคายะบ่าแหละกันนี่เนาะไอ้กันนี่ฮะลุบพี่ตัวอโจเปิอโจเปิเป้บงเป้นี่ก็เบลอเลยสรดิกูลุบดิบัวมาดิอโจเปิได้กันสิเดดิบัวมาอโจไม่เป้บุนอกบัวดุติยาบัวมาอโจเปิได้กันสิเดนอกดุติยาบัวมาอโจไม่เป้บุสรยบัวไรบัวไรนิพพานเมยะมะชิน ကြရဘွားမှာအကျိုးပေးရတယ်ကံနေရှိတယ်အဲ့တော့ဘယ်တော့မှပြင်းမလို့တဲ့ကံပေါ့ကံသုံးမျိုးပဲမှတ်ကြပါစို့နော်ဟိုမရဏသန္တာဆိုမှာပေါ်တယ်ပေါ်တယ်ကံကတော့ပထမဆုံးသူကဂရုကံနေပါလေကိုကြော်ပြတ်ပြီးတော့သူကအရင်ဆုံးအကျိုးပေးတဲ့ကံနကံဘာကံလို့ခေါ်လဲအာသနကံနောက်ဒီဘွားမှာလှုပ်ပြီးတော့ဒီဘွားမှာရင်အကျိုးပေးတဲ့ကံကိုဒိဋ္ဌဓမ္မဝေရဏိယကံလို့ခေါ်ဘာကံ အဲ့ဒါလေးတော့မှဒိဋ္ဌဓမ္မဝေရဏိယကံဒီယခုဘွားမှာလှုပ်ပြီးတော့ယခုဘွားမှာပင်အကျိုးပေးရဒီဘွားမှာအကျိုးမပေးရင်ဒီဘွားမှာအကျိုးမပေးရင်သူကနောက်ဘွားမလိုက်တော့ဘူးဒီတင်ပြီးသွားပြီဥပမာတစ်ခုပြမယ်ဆိုလို့ရှိရင်ဟုတ်လားအခုရန်ကုန်မှာတမားတော်ကြီးတွေမရှိဘူးလားအဲ့ဒီတမားတော်ကြီးကိုသူတမားတော်ကြီးဖြစ်ဖို့လွယ်ပါ့မလားသူကြိုးကြိုးပန်းပန်းနဲ့နိုင်ငံခြားတတိပညာတော်တွေသွားသင်ပြီးတ
the consultant fee the Siamana Tribu, Blavia, with it on. Alagan, if you are the guy you do now, doing the Tongue or Lavan, Dumam Labu, Allah, Pony Lam Dojim with the Tongue of Dumam Dojim. I say, I want to be my Beluya. Yabu. Dane, Pony, I got it. Lot of Dua, but a mark out of Madido, Kayanabo, Lokalizer. Do it, see the city, not a copy of a penny. Pony, I said, I got away. The gang I had it, the town that you like. We don't do see to other, not at the town. Pony, I said, I see how. Piongni on yeh jara gong on taye gba la guang. Pongyi dong ba yeh. Yeh deh. Pongyi ya gong a piongni bhi. Siyaun si jara ba bhi. Taye deh. Ere naru ka jara pongyi ba yeh. Tu ma tu ake ngana siri dhiri. Yen si khaing bhi ma ae sa yeh pa yudha bhi. Naru ka jara ngwita thong tata ba na bo. Ere. Dilu dilu jopi ni ra. Siyaun diyao si deh yang ma. Ere tu me na jiwa tan siya di da lu diya lao. Era the Nego, Sanga the Yard. Era good on earth, depends on my time and Ramadi who, though Jane got down to some. No, Era, Pajo Binner. Diva looked at Gan, Divama, a Joe Bid. Oh, dear Birga Pier and looked at Sarah the Marojiri. Divama to Diva Birga Pietro, Divama to Jombe Ula, Joe Birabo. Benny Amaribi, Dubama, a good Joe Birgan, she there. Ibama Juma being Nabam like of Hoti Campiadwari. Data the ma within a candy, Yaku piece of Bamba, Konaya, Konala, Konane, Sajid, Matim Chimbo, Eddie Dorim of Abiam, Jobe Ame, Mabelo Shin, Nabuam like Hoti Gan, Hoti Ganzo, Chini Piedwara, Bo, Juma Pedo Campiadwari. Now the Muaro, Eddie Kanga, Velo Loara Rondo. Lua, Lotu were Lolo Shin, Zo Conatanello, Benatano. So, Conatan did not think you think I'm a dog. Hello, that gentleman, the woman wrote Tower. So, I own what my say on the bed at the bow of Agole. So, A Zo Conatan looked dead. A looked around, but a mazon and looked at Gandhi. They tied a ma with any a gun. But a mazon and looked at Gamaville. They tied a ma with any a gun, took on the Yakubama, do be. That being that the mazo. So, Conatama now songs on Jula. A now songs on and looked at Gangaro. Dibama Jumbe, Dutia Boa, did they be now the Boma Babile, Jobe, Erikan, Upa Pisa, Wilinia Kan, Bagan, Padama Kanga, Deja Dama, Wilinia Kan, Dutia Kanga, Upa Pisa, Wilinia Kan, Togandi, Dutia Boma, Jobe, Dutia Boma, Jobe, a good Lazon Upama, a good guy, you look at the Gamayo, Erikan. Dikaha, Padama Zone looked at the ball. Erikaha, Diwama Jumu, Nawama, Pemjawa, Luba, Pianyam. Abin, Sula Garavan Pian, Lona in a car, Balo, and Nawama, a Pemjava and Luba, Pianbi Yare, a Jew Kanam. Ella, Dudia Wama, Jubi, a can. No? Ello, Dudia Wama, Jubi, a can, a shire.
ตะชั่วบงยีสีเมโกนี่ตက်ละอาရှင်พะมะก้องก้องน่ะโลก้องน่ะเป็ดมะก้องน่ะโลมะก้องน่ะเป็ดเลยส่วนทีนี้วัตตะตะหลูช้ําตาနေတယ်ဗျမောင်ခိုးช้ําတယ်หลูช้ําตาတယ်ဗျမပြောဘူးล่ะအဲ့တော့မတရားလုပ်တဲ့အချမ်းသာတယ်ဗျအဲ့ဒါပဲနဲ့လုပ်မလဲအဲ့ဒါဒီဘုရားကံကအကျိုးပေးတာမဟုတ်ဘူးဟိုဘုရားကံကအကျိုးပေးတယ်လူမှာဝက်ပဲတတ်တတ်ဆံမဲရောင်းရောင်းရွှေပဲရောင်းရောင်းဘာရောင်းမရကရောင်းရောင်းသူ
အတိတ်ကံကအကျိုးပေးတာဘာကလဲအကျိုးပေးတာလို့အတိတ်ကံကအကျိုးပေးအတိတ်ကလုတ်ခဲ့တဲ့ကံဟုတ်လားဒုတိယဘဝမှာလာပြီးအကျိုးပေးတယ်ကံနေရှိတယ်နော်ဓမ္မမို့ရင်ဟိုတိတ်ကလုတ်ခဲ့တဲ့ကံကအကျိုးပေးတာအဲ့တော့ဒီနေရာမှာဒီဒုတိယဘဝကိုပေးတဲ့ကံဒီလေဒုတိယဘဝမှာအကျိုးမပေးရရင်နောက်ဘဝကိုတတိယဘဝကိုမလိုက်ဘူးတဲ့သူကအဲ့မှာအဟောတိကံဖြစ်သွားတယ်ဒါကံနှမျိုးရပြီနော်နောက်ကံနှမ
ဟောဒီကမဖြစ်ဘူးလာကြောင့်ဖျားဖြစ်ကံနီးတောင်နောက်ဆုံးရဟန္တာဖြစ်တဲ့ဘုရားမှာတော့မှအဲ့ဒီအလေငါးစုံနဲ့လုတ်တဲ့ကံနေအဲ့ဒါဝတ်ကျွေးတယ်ပေးဆိုင်ရမပေးလို့မရဘူးနော်ခန္ဓာရှိနေသမျှကာလပလုံးဖျားဖြစ်လည်းပဲဖျားပရိနိဗ္ဗာန်ပြုပြီးရင်တော့ဟိုဘက်မှာအကျုံးမပေးတော့ဘူးသို့တော့ဝတ်တော်၁၂ပါးတော့ဖျားဖြစ်တာတော့မှဘာလို့သွားပေးဆိုင်ရညဘူးရှင်မောက်ကလန်ဒီဘုရားတော
ai kah jaro, oh tu degu a, kangnya tadi gua belum jaro, gua go, ayah, ngiega, gua ga mie, ngiega apa, ngiega macam lulu ya, gua go, ma pesa lulu ya bu, no, karena si dia balam abel, gua dijual di saya me, ayah, lulu kah ma di kah, di kah nasi ni rumah, gua kaya di kaya bujur, gua jual di pesa re lu tu boleh, no, dasar ini bahan nasi asih. กูลุกขึ้นลุกูขันอ่ะกูลุกขันอ่ะบ้ามาเจตนาไม่ใช่กูเนาะไอ้เรื่องประมาณตัวท่าตัวยีจีเดยีละคงยีกูยีมาการจ้องกูเปลี่ยวบีบีการโจเป้บงจ้องกูลามาเนาะอู้ดีมาเป็นขายาละนี่วิธีว่ากูบาดเจ็บละดาเตยบัวเป็นขายาบาดอ่ะเตยบัวลุกขึ้นเลยกันนี่เตยบัวลุกขึ้นเลยกันนี่ดาเยอะคู่บัวมาพิลาดอ่ะบริกรีวิญญาณกูอาว่าอะไร ยกบ้ามาพิลาดอ่ะบริกรีวิญญาณนี่ไอ้บริกรีวิญญาณเนี่ยดีกันเนี่ยเวลาสัสสะตะเลยสุดแล้วจังกูนะฮะสุดแล้วทีนี้มาได้ปัญญาพุทธะโหจารมุเรตยายอบ่เนาะเอ้อมาตะชู่อภิมันตะเดชาวรมยาเนี่ยพุ่นนี้เนี่ยบริกรีก้าวอยู่บ่เนาะเนเน่กวาดิคือตรุหากูแลพุ่นนี้อ่ะ ได้บ่นี้เนี่ยเปลี่ยนไปนาเลยโหลย่ะบาดนี้ญาติว่าเบลุฮ้อตะเลยโหลสรอกปินสวการะบุญไหนจ้ะปินสวการะบุญไหนปินสวการะก็สอขันธ์5บาสิแต่บุญกูเปล่าปินสวการะบุญไหนปฏิตริวิญญาณดีเด้อริยะวุฒุกูมีล้วยอริยะวุฒุเนี่ยอดุผิดเด้ถ้ากะปิ้นจูวิถิมุ่งมาดิโหลฮ้อดาล่ะเนี่ยครับพี่ ဘရိဒရေဝိညာဟာခန္ဓာ၅ပါးရှိတဲ့ပုံမှာဘာကိုမိတယ်ဟရိယဝတ္ထုကိုမိတယ်တဲ့ဟရိယဝတ္ထုကိုမိရဟရိယဝတ္ထုနဲ့အတူတူဖြစ်တယ်အဲ့တော့ဒီနေရာမှာဟရိယဝတ္ထုဆိုတာဘာကိုပြောတာတုံးလို့ဆိုပြီးကြည့်တော့ညာတော့အပြင်နေပြတယ်မှာပေးတာတော့တလက်ဖက်ခွက်လောက်ရှိတဲ့နှလုံးသွေးဒါကိုဟရိယဝတ္ထုလို့ခေါ်တယ်တနေ့ကတောင်ကြီးမှာဆရာတော်တစ်ပါးနဲ့တွေ့တယ်ပို့ဆရာတော်ကြီး तू သွေးစားတတ်ပါပဲသူကတော့ဟရိယဝတ္ထုဆိုတာဟာတဲ့နှလုံးကိုပြောတာမဟုတ်ဘူးတဲ့တကားတဲ့ဟိုကလလရေကြီးကလေးကသူ့ထဲမှာဓာတ်တစ်မျိုးပါလာတာဟရိယဝတ္ထုလို့ခေါ်တယ်တဲ့ဒါကတော့လူသားနားမလည်နိုင်ဘူးဟုတ်လားဒါသာမန်လူတွေနားမလည်နိုင်ဘူးသူတို့ဒိဗ္ဗဇဂုနဲ့သိလို့ဟုတ်လားမြင်လို့သိရင်တော့ဘုံကြီးမပြောတတ်ဘူးဒီတော့အဲ့ဒီဟရိယဝတ္ထုဟာသိပ္ပံနီးထဲမှာဘာခေါ်တယ်ဆိုတာမပါဘူးနော်
Yinama, Haria Wuduza, Nalone, Nalungu, Kore. Dilove, Mia Abianale, Luainale, Nines Gana Bura. Dilo, Duva, Bredri, Winahari. Miki and Pakin, Nala, the Togwe, Nalungu, the Kalala, Jigle, Pouncy, Duva, the Bredri, Winam Chenevi, Yore. Dodo, Ella would decay Ludari in an alley at Ketty. Baloka letter, a goody man now soon. ด้วยชื่อเจตินเนี่ยตัวเนี่ยไม่ไกลกูไม่ไกลกูสรว่ามะมามุโลเบ่ามะบ่นาวชื่อตุ้ยชื่อแจกกูอธิบายพอซ้อมนายเองเนาะไกลไปไปโลเลยสรว่าอกูดิปริตฤตตาก็เลยห่าไปโลผิดตะเลยสรกูนาวซ้อมตุ้ยชื่อแจกกะดิมีเกนไปแท้มานลจามะมีเกนอ่ะตุ้มอ่ะปริตฤตชื่อเลยสรกูตีเด้อะกูนาวซ้อมตุ้ยชื่อแจก เบกูกบ้าบ่มาปมาปิมามะตินหน่ายเด้ไตปันปัญญาอลิสันตะคู่ป้อนนี่เด้เอ้อล่ะမျိုးมีซะไตปันปัญญาเด้မျိုးမျိုးมีซะชีวะเบิดไตปันปัญญาเอ้อไตปันปัญญาก็เบลุตุ้ยชิทาตะเลลุซวยยิงอะกูตรุบะลောက်ซ้อนส่องนั่นตะเลซวยมีเกนเตี่ยวก็ดิบริตฤษีลุเลล่ะมะต่ายเกมมาตั้วเสียงมุซีตั้วจม่ามา သမီးတွေများနေလို့တားယောက်ကြားကလေးလိုချင်တယ်လို့ပြောဟိုကဆေးတလုံးသေးပြီတားယောက်ကြားမွေးတယ်နောက်တကကျမမယောက်ျားလေးတွေမြောက်တွေများတယ်သမီးတယောက်တော့လိုချင်တယ်ဆိုရင်ဟိုကဆေးတလုံးထိုးပေးလိုက်သမီးမွေးတယ်အဲ့ဒါတော့ကလေးစွမ်းဆောင်နိုင်လို့ဒါကိုသိထင်ကြီးစရာမကောင်းဘူးအခုတို့ကအဲ့ဒါလိုမိဘလည်းမလိုဘူးဘာမှလည်းမလိုပဲနဲ့အခုနောက်ဆုံးပုံသူမျိုးပွားနေတဲ့အင်္ဂလိပ်လိုကလုံးနင်းလို့ပေါ့ ไอ้นี้เนี่ยโต๊ะมาตะกองก็นายกก็อตาตรงเลยตรงโหอยู่พี่တော့ชุ๊ดๆตูเนี่ยโต๊ะကလေးหนักกองมวยทุบไปไล่เนาะบาปริตฤตฤมาณีจาไม่รู้ตัวก็ใส่ยုံเนี่ยมวยทุบไล่ตากูบากะละละเยยีมาแล้วไม่รู้อตาตรงณตรงก็ณีพี่တော့อกูโต๊ะကလေးน่ะก็ทู้ยาล่ะไอ้ตะกองน่ะตะกองเบลุมาคว้าจาลงไม่เอาตูล่ะปုံตูမျိုးบัวอะอเมริกันก็ณีพี่ชาวเดียวดอกเตอร์เดียวก็ จะลุบไปไล่ไอ้เนี่ยดับปုံนั้นมาတော့တွေ့ဘူးတယ်နောက်ဂျပန်ကလည်းဒီနေ့အတိုင်းလိုက်လို့တာအခုနွားကလေးနှစ်ကောင်ပုံသူမျိုးပွားနေနဲ့နွားမကြီးရဲ့နေရွက်ကအသားတုံးကနေလှုပ်ပစ်လိုက်တာရသွားရသွားတော့အဲ့ဒီကောင်နှစ်ကောင်ကတော့ဘုံရရန်ကုန်ရောက်တော့ အဲ့ဒါကလင်တန်ဆိုရမြက်ပြမျက်စိမျက်စံပြက်ပြီးတော့တကားတော့ဟိုကခရိယံဖုန်ကြီးတွေကထအကန်းွယ်အမလေးဖုန်ကြီးတုတ်တုတ်ဘာသာတော့ပြက်ပါပြီပေါ့ဖျားလုတ်တဲ့အလုပ်သူတို့လုတ်တော့မလဲဖျားကဖန်ဆင်းရှင်ကိုဗျအခုဖျားလုတ်တဲ့အလုပ်ဘသူလုတ်ပြီလဲအဲဒီမှာလူကလုတ်ပြီမင်းတို့ကြီးမင်းတို့ဖျားကြီးကဖန်ဆင်းနိုင်မှာငါလည်းဖန်ဆင်းနိုင်တယ်ဆိုလုတ်ပြနေပြီဟိုကအဲ့တော့သူတို့ဘာသာပ
ไม่ได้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 
ตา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 
ตรุหลุดเอ้ยไอ้ไล่บ่มีหยาก็อกุต้วยล่ะบลุต้วยเลยซอตะเรตาก็เลยห่าเด้มีเกณฑ์ไปแต่มานั่นล่ะจ่าได้กองมีเกณฑ์อ่ะตุ้มมาตะเรบะเรกระเรชิบีซอตีเด้ติได้เฉยมาตะเรตาเนี่ยอายุเอซาตะละมากวยหลอกชิเด้ตาตรงเลยไอ้ตาตรงเลยอ่ะอกกะตะลุงเนี่ยอกกะบ่งนี่โกนดีลุงหลอกเบ้อหลอกบ่อปอว่าตะลุงพังกอลีลุงหลอกอลุงเลนหลอกอปอหากองเพ็ดแม่ဥษาเด้อกกะหาก็โกเพ็ดแม่ဥษา Chile let the Bama, she will miss it,
Kang ni ma, orang nak pon ni biar, ni nalam. Kau ni ma, ura keliza de, sok de, dari barai sah ini kung pon ni biar. Cawu ni, kang ni kau, kau ni kang ni kau, cawu ni setan de, ala le pon ni biar. Kau ni ni ala nazaru. Ali, kang ni orang ni dia nalom ni kau le, ayung jojin nacang ala sedar dar, tu jori le pon ni biar. Dodo, dikelaya nalom kumu de, dikelaya nalom apa le? Kumu, nala di, kumu no, nala ni tonga meyau kinten ni mara kune, sabi kune de. Jatana ka, eri lo kong betul lo thale sora, di lo, bahdo lo mesti naimu. Eri lo kong betul lo thale sora, wo, lo mesti naimu de. Era ha, tipa meyau ni ni era, beru mala ti mamu bu de, betul mala ti mamu dobu sobi, dua di lo ye thale. Tapi mereka ada zaman sedih aku ambil zonda tahap ya, kalau tak sih dia dijari injung awak aku tera, tu aduh di dalam insan nol lah. Tapi insan nol orang baru keluar, soal ada ku, soal yang aku tera awak, bateri ni apa apa bahan apa tuan lo apa apa, bateri ni apa kau ni lelu apa apa balu apa, jadi soal tu aku tera aku lah. Aku lewe, macam ni di nolong aku orang beran lo lagi dah leh sura piatan, no, dah udah lo senom ya, itu, di ni ama. Hari yang utuh itu, mewah pih dah lupa agak biar hara. Wow, kalau nalom kong dewi tu dikelir mata sih lah. Dewi yang bahaya bahaya tuar. Nalom yang tuar yang dewi, maaf lah. Tapi yang ini nalom kong dewi aje macam tu mah wenyang sih pada tu lupa lu yang. Nyabu, ada hubung ni ada sih dia juga biar ni deh. Jadi oleh, tapi kaji macam solusinya. Oh mah RNA DNA ya di dah dari dalam mulai upah sih pilih tu boleh tu tu tuh sih nabi. Tuh sih tu RNA soal ada dream pilih. Kau kromosom buat, terim pada protein, DNA sebaga lukda protein buat. Aku kata, adanya ulo macam ho protein, ho UP lasa pula, D protein, UP lasa pula. Ada adanya itu kuku tu apa? Yang sealok dulu lukda. Ada di mana langsung pula niannya panir dia. Ini B protein UP lo RNA apa ori? Ada UP dia protein a DNA korang tu. Ada di mana adanya apa panir ulah? Panir apa? Retre ulo niandi. Ada sah kerja so, na pihjo pih nai ni. Dodo, nalom aku mule, terus. Ini nalom bayang ku ada terus nama lembu. Jadi macam so apa aye? Tiap aku pergi lagi dia kerja. Beri tu ipi boleh mana? Ingat dong ya siap, ingat dong ya siap. Kalau lah ye jika ni beri di beri tu guna talang lembu, mau yang talang lembu ipi boleh. Cita lah le seni mah, di nampak ingat tu si terus dia ada kau wajin nama tu buat. Tak ada orang lepik lah bibi, ada nala pih dek cemok. Tung lah mabie ke, kuna sana kuna ya boh serba. Nyawa dia kaji alusin, nasi de, nari sapi bola de, nasi de nari sapi bola. Ada waktu ni bermainnya, pecing mah sapi bola de, nalom kumbi mah bola, nalom kumbi mah bola. Ada itu si, kat dua si bibi. Jadi nalom malu kong ada lezu, macam apa dia? Lupa uma, ala lupa berdarwah lupa bawa. Tiga, mungkin ada. Beri beri dia macam contoh je siapa, piaho. Ala tiga mungkin ni je. Urupan pun saya kapiam. Nah, waktu esok ni le, tamaya ni nolak yuaji mah. Beri beri dia mah. Niabu, tuka urupan pun saya kapiam tu. Tadi ni mula ni ni yuale, piam ni. Ni bahan apa sahaja le siapa ni. Dan ni. Beredar empat bulan, hobi kat darawat aku asu di sejajar umi. Eri su di sejajar darawaya kango ya ma, kanta di go ya ma, di baga babi beredar empat deh. Tapi aku luai zoom ni nih, pengiru nala orang lola itu soye. Aku di ma, awam mama, TV jalan aku lo milan elo lena itu pun, TV jalan pun biro. Dia semilai lah ni dia lain lah mi ni dia hukan ni biro yang mana biro yutan mana lagi ni awal dia biro biro memang yutan apa biro mana dia soye di TV mah bahasa mah di yut tanpa bau la, tapi hukan mana dia cuma di mah pambo ten song calo sih bau mah be, alah tu jawa di dari tang leha beri dari yubo tani sura beri dari winyam pih bau tu ten song ni awi nala dah iwe. Ira mah, tunggal mah dia ngan tu ya mah, papa tu di nalom kong hari sora. Hoba ka, curi dari cara, luya kantatia, bema di nalom kong awal lalu, lalu, di mana tu ka, ni sah nabi,
ဒီမှာဟရိယဝတ္ထုကလည်းမှီတယ်ဟရိယဝတ္ထုလည်းစခုံရောဝိညာဉ်လည်းစဖြစ်ရောတပြိုင်နဲ့တည်းပဲเนาะဒါဖြစ်လို့ရှိရင်ဒီဘက်ကနေပြီးတော့သူတိစိတ်ကြတဲ့လူရဲ့ကံတ္တတရားဟိုဘက်မှာရသွားပြီเนาะဖမ်းမိလိုက်ပြီဒီနှလုံးစခုံပြီးဆိုဝိညာဉ်စပေါ်ပြီးပေါ့မဟုတ်လားဘုန်းကြီးကအဲ့ကနေဒါနားလဲတိုင်းနဲ့အဆင်ပဲဟုတ်လားဒီမှာဟရိယဝတ္ထုကလည်းမှီတယ်ဟရိယဝတ္ထုလည်းစခုံရော
ตะละเรณะปอเรเนี่ยสวาพยาก็ตีติจาจาฮ้อเลยคนะเซนน่ะคนะเยสัตตปาเมี้ยงมาปอเรเซนน่ะปัดมาตรงล่ะตรงนละเนี่ยตรงบัดมาบาเพล่ซ่าปอเรดาพยาฮ้ออะกูอนองหนังงาตุ้ยสีก็เลยเซนละจองมาปอเรอติจาโตตัวมาเปียวบุโลดบ่ไก่เนบุล่ะเกเรตเรวิญญาณดิหะเรอุตุก็มีเว่ผิดเดอะกูเลยตัวละนะล้งคงมะวิญญาณปอเรา เนาะဒီသဘောကိုတွေ့ပြီအနောက်နိုင်ငံကဒါအသိပ္ပံပညာကတွေ့ပြီဒါဖျားဟောနဲ့ဒီနေ့သိပ္ပံတွေ့ရှိခြင်းနဲ့ဟာဖျားဟောကိုပယ်လို့ရညာဘူးကြည်အောင်တော့အခုဒီနေရာမှာဒိဋ္ဌိခွာရမယ်အပိတ်အပိုင်းလာပြီအခုဒီမှာတီဗီ၆လုံးချထားတယ်တီဗီ၆လုံးချထားတယ်ဘဝနဲ့ပြီးတွင်လိုက်ရောလွတ်လိုက်တယ်ဆိုရင်ဆိုကြပါစို့မေဆွိဆိုတဲ့အကောင်မလေးကတခြင်းဆိုနေတယ်မေဆွိမြင်ဘူးလားမြင်ဘူးတယ် အဲ့ဒီမေဆွေတခြင်းဆိုနေတယ်ဆိုတော့၆လုံးသလုံးမှာဘယ်သူလေးပေါ်နေလဲမေဆွေပေါ်အဲ့ဒီမေဆွေဟာဒီဒီပြည်တဲ့ကမေဆွေဟာမေဆွေအစ်စ်လားဒါမေဆွေလားလို့မဟုတ်ဘူးလားမဟုတ်ဘူးလားလို့ညာလို့ပြေတော့မဟုတ်ဘူးလားဆိုတော့ဗာပြောဟုတ်တယ်ဟုတ်လားဆိုတော့မဟုတ်ဘူး นะพุทธภาษาเนี่ยสิ้นซากปุ๋มสิ้นซานี้เนาะบานะคู่ก็ไปอ่ะอสนนะบักก็ลွတ်อ๋องช่องไปแล้วเมษิมมาปริปทาสรแล้วไอ้ตะหลุนน้าเลยอ่ะหุล่ะสรยังบ่ฮู้บ่ฮู้ล่ะหุล่ะดาเป็นโหว่าหลุเตี่ยวเตยซ้าเดตุกกัมมัตติโหย่ะเลยดีหลุดาเป็นโหหลุหาดีหลุล่ะบ่ฮู้ล่ะหุล่ะหุล่ะโหหลุเก้ดีหลุมาผิดล่ะกูโหหลุเก้ไปแล้วดีหลุผิดป่ะดาเป็นโหหลุหาดีหลุล่ะสรบ่ฮู้กู တော့ဟိုလူနဲ့မပတ်သက်ဘူးလားမပတ်သက်တယ်ဒါပြင်ဟိုလူမရှိဘဲနဲ့ဒီလူပြစ်မှာပြစ်ဘူးအဲ့ဒါပြင်ဟိုလူဟာဒီလူပဲပေါ့မဟုတ်ဘူးလားတို့တော့ဟိုရုပ်ဟိုနာတော့မဟုတ်ဘူးဟိုသူလောက်ကတဲ့ကံတ္တိအကုန်လုံးတော့ဒီလူမရဘူးလားဟိုလူကဟိုဘဝမှာလူတယောက်ကိုမျက်စိကန်းအောင်လုပ်ခဲ့ဒီဘဝကသူအကမ်းမွေးမှာကံတ္တိကဒီမျက်စိတွေနားတယ်နှာခေါင်းဆိုကမစရုပ်တွေဗာရုပ်တွေတော့အဲ့ဒါ
ကျွန်တော်ကိုယ်ကံတတ္တိရတယ်နှလုံးကုန်တော့ဗာရတယ်ကံတတ္တိရရင်ဟိုလိုလုတ်ကြတဲ့ကုသိုလ်ကံအကုသိုလ်ကံအကျိုးအချက်တွေအားလုံးကိုဒီလိုမရဘူးလားရတယ်ဒါနော်ဒီမှာကံတတ္တိရတယ်ကံစားရုပ်တွေပေါ်လာတဲ့ကဒီပြဒနာတက်လာမှာဒါတော့ခြေတွေလက်တွေဗာရင်ညာတွေကအဲ့ရွာမှာအကုန်လုံးပေါ်လာတယ်ငါပါမြောက်မှာအတက်ကလေးတွေထွက်လာတယ်ခက်မှာငါပြလို့ခေါ်တယ်ခြေတွေလက်တွေဖြစ်မဲ့နေရာလေးတွေ
ဟိုဘဝနဲ့ဒီဘဝနဲ့ဟာအတူတူလားဒါဖြင့်ငါလို့ရင်ငါရလားဒီယုတ်ဒီနာနဲ့ရတာမဟုတ်တော့ဘူးနောက်ယုတ်နောက်နာနဲ့ရသို့တော်လည်းမိမိလုပ်ခဲ့တဲ့ကုသကံအကုသကံအကျိုးဆက်ကိုနောက်ဖြစ်လာတဲ့လူဟာဘယ်သူပဲလဲမိမိပဲဒီလိုတော့ပြောလို့မရဘူး
นาบัวจะเลยไอ้ล่ะบดุแล้วสองงาบ่กว่าไม่เปล่าอ่ะตัวตะหลุลุกก็กางมุมกางมุอกุโลนน่ะดีลุมาไม่เอาล่ะย่าเลยงาลุกก็ดําบ่งาบาลุกค้านมาไว้ลุเปล่าลุไม่เอาโหก็ลุเยกันตัดติโหอยู่พี่โกก็ลุเพ็ดล่ะนะถ้าเป็นโหมาป่อได้อยุหาเมษุ่ยมาบาเว้นน่ะดอดีมาอยุ่มบ่กูตัวก็เลยป่อนี่ได้อยุหาบ่หมอกูเมษุ่ยดอบ่หมอกูหอบพี่เนาะอกุบงยีอุปมาตะกุเปียเอาแมะดีมาเปียงไหนตะไดมีท้วนได้ ตัวใหญ่กว่านี้นี่พี่တော့มาเอาไปเอาไหนแต่ไหนเนี่ยมีหญิงพี่တော့ท้วนไล่แกพอมีหญิงด้วยแล้วดีมีจ่ายแกดีมีหาพอมีล่ะไม่เข้ารู้ล่ะสิ้นซาสิ้นซาเนาะไม่เข้ารู้ล่ะส่วนเฮาแต่โหมีไม่ใช่มันดีมีผิดมะล่ะพูตลอดแล้วดีมีหาโหมีတော့ไม่เข้ารู้เนาะโหมีอ่ะญิงด้วยพี่อกูดีมีอ่ะเสร็จพี่แล้วตลอดดีมีหาโหมีก็ผิดเสร็จๆไปผิดบ่ล่ะอาจารย์โจอาภิ ဆက်စာရွေးဖြစ်ပေါ်လာတဲ့အကြောင်းကျိုးအပြင်ဆက်စာရွေးဖြစ်ပေါ်လာတဲ့ဟာဒီနားလည်ပြီးတော့အခုဘုန်းကြီးစဉ်းစားအောင်အခုမတ်ချစ်စုတရားသီးတစ်လုံးပေါ့နော်လားအဲ့တရားသီးကိုစားပြီးတော့ဒီဟာကိုစိုက်လိုက်တဲ့အပင်စိုက်လို့အပင်ပင်ပေါက်လာတယ်နောက်အသီးတစ်သီးသီးတယ်ပေါ့ဗျာဘာသီးပဲလဲမတ်ချစ်စုဒါဖြင့်ဒီအသီးဟာဟိုအသီးလားမဟုတ်ဘူးလားမဟုတ်ဘူးလားဆိုရင်ဟုတ်တယ်ဟုတ်လားဟင
ဟုတ်တယ်လို့လေပြောလို့မရဘူးကဲနောက်ဥပမာတစ်ခုပြအောင်အခုဒီမှာတနေ့ရပဲဘုန်းကြီးကဟိုတမအောင်မှဘန်းရှိဘူးလားရှိပါတယ်အဲ့ငွေတသိန်းလွှဲလိုက်တယ်တောင်းဘူးကိုငွေတသိန်းလွှဲလိုက်တော့ခိုးဘက်ကငွေတသိန်းမရဘူးလားရတယ်ငွေကဒီငွေလားမဟုတ်ဘူးလား ဟုတ်ရအောင်ငွေတသိန်းမလွှဲရင်ဟိုဘက်ငွေတသိန်းထုတ်လို့ရပါမလားရပါဘူးဒါပြည့်ဒီကဘုန်းကြီးလွှဲတဲ့ငွေကဟဲ့လားငါးရာတာနေနေရာတာနေဟိုဘက်ကရတော့ထောင်တာနေရရရမှာပဲသို့တော်လဲဒီငွေတသိန်းမှာပါပဲဟိုငွေတသိန်းမရဘူးမဟုတ်ဘူးလားဒါပြည့်လို့ရှင်ဒီငွေလားဟိုငွေလားမဟုတ်ဘူးလားဟုတ်တယ်မဟုတ်ဘူးလားဆိုတော့လေဟုတ်တယ်ဟုတ်လားဆိုရင်မဟုတ်ဘူးအဲ့ဒါအကြောင်းကျိုးဆက်ဆက်တဲ့
ไอ้หลูเปี่ยวกว่าเตยได้เฉยมาปริตตะเรอยู่แม้คลีก็6รอบ6ส่องนี่เว้ยน่ะลงเอ้อล่ะละซินซ้าเสียเว้ยซินซ้าบ่ต้องหรอกเจ็ดไหนน่ะบ่เจ็ดไหนน่ะแล้วอป่าจะตะเจิงเนี่ยมาตะเจิงเนี่ยตะบริตตะอยู่ก็ส่องน่ะတော့ชิพพอတော့ตลอดเค้นเนี่ยลงบ่ ซ้อนเองตะคู่เด้อ่ะลุกไล่ตาดาบิ่งโหมาอะเป็นส่องนี่เด้คุณน่ะอีเมซุยกกูพ้ามหมู่ส่องนี่เด้ติบีเด้อะกုံลุงพ่นด้ามาปอมาบ่อพ่นด้าปอบ่มาอะลาตุกาเว้6รอบสะลุงพ้ามหมู่ส่องนี่โลษิยดีกะดีกะสุริสิทธิ์จ้ะเด้หลูเปี่ยวกะตันตัตติยา6รอบสะลุงบ่ยောက်เด้มันเนี่ยตูอ่ะตู้อะเป็ดสินลาอ๋อนะลุงคุณลาอ๋อแม้ลุกไปดาอะเป็ดบะลောက်ชิเอาไงสุดาบ่มาตีเด้ดีโลษิโลษิยหลูคุณ 20ရက်တယောက်ကမိမပြစ်ပြစ်မှာတယောက်ကယောက်ျားပြစ်ပြစ်မှာအဲ့ဒါဟာအကုန်လုံးကတယောက်ကမိမပြစ်ပြစ်မှာတယောက်ကယောက်ျားပြစ်ပြစ်မှာအဲ့ဒါဟာအကုန်လုံးတူရမယ်ပြောလို့မရဘူးအခုဒီမှာကြည့်စမ်းအခုတီဟိုပန်းကမလဲဘူးလားဒီကအတံထွက်ဘူးလားမြီးကမလင်းဘူးလားဒါဖြင့်အဲ့ဒါတွေအားလုံးဟိုကနေပြီးတော့မီးလဲပြတ်ရောအကုန်လုံးဒါတွေလက်ပါပြစ်တော့ဒါဖြင့်လို့ရှိရင်စွိုင်းအင်တစ်ခုတည်းကမတူတ
ဟုတ်လားဒါအနေနဲ့အများတော့စက်ကမိုင်းကွာရင်ကွာကွာသွားမှာပေါ့နော်ဗိုက်တစ်ဗိုက်တဲမှာအမွာဘူးမွေးလာတော့မတရားဝီးမှာတရားဟုတ်လားမွေးလာနေအောင်စလုံးကတပြိုင်နက်တည်းတူတူတွေရတာမဟုတ်ဘူးနော်အဲ့တော့တပြိုင်နက်တည်းပဲဖြစ်တယ်ပဲကြောင့်စိတ်ချင်းမတူဘူးမွေးလာတဲ့ခါကျတယောက်ကဆရာဝန်ပြစ်ပြီးတယောက်ကအင်ဂျင်နီယာသွားပြစ်တာရှိတယ်ဒါတော့ဒီနေရာမှာခေါင်းကြီးတို့နားလည်ရမယ်အချက်ကိုသိစေချ
ဘာတွေသူဒီလူဒီဘွားမှာဟဟဆရာဝန်ဖြစ်ရင်ကျန်တဲ့လူအကုန်လုံးနဲ့ဆရာဝန်ဖြစ်ရမလို့ဆိုလို့ဘူးနော်တို့တော့ဘာတူနိုင်တယ်လဲသူပြုတ်ခဲ့တဲ့
ကောင်းမှုကုသိုလ်အကုသိုလ်တွေရဲ့အကျိုးဆက်တွေကိုခံရပုံချင်းကတော့သူ့နိုင်တယ်သူ့နိုင်တယ်ဟုတ်လားတယောက်ထီပေါ့ရင်နောက်တယောက်လည်းပေါ့ချင်ပေါ့မှာပဲဒါငါအဲ့လိုလို့တော့သွားပြီးအကျိုးခံရတာပုံမှာရနိုင်တယ်ဆိုတော့အကုန်လုံးတူသားမယ်လို့ပြောလို့မရဘူးပြစ္ဆုတ်ပံကံရဲ့အဆုံးပြတ်တွေကအများကြီးရှိပြစ္ဆုတ်ကံရဲ့အဆုံးပြတ်တွေကလည်းအများကြီးရှိတန်ညာဝရိယဒီမှာကံကြိုးပေးပုံကအတိတ်ကံတ
ตุ๊จาบุจินจาบุเนี่ยตุงเนี่ยจาบุมาบ่เอ้อนี่ปู่โกเนี่ยษณีตุ๊อ่ะยะไข่ตะเทยี้เดียวก็ตะมี้บ่ตุ๊ซ้อๆซะตรุ๊ก็อมวยเป้ตรงอ่ะดิยะไข่กั้วซาจี้อ่ะเซ็งโกยีโลยีโลไม่ยะโลปี่ร้องเนี่ยฉิ่งนี้เป้ดิยีร้องเนี่ยฉิ่งนี้เป้ดิเอ้อนี่တော့ตุยะตะโลตุ๋มองนี่แลอกုံยะเนาะยะတော့ ไอ้หมองเตี่ยวห่าอีร้องเนี่ยฉิ่งพี่ยะกระเดอมวยอาลงโกอกုံอยัดตับไปละจ้ะนาวซ้องมาเนเสียไอ้ไม่ใช่หรอกบะฮั้นก็เสียตะคู่บ่มาคุ้ยเตวัดตัวเตยทวายอ่ะดิแล้วเพิ่นรู้สิดีเตี่ยวก็တော့ก้องซาก็တော့หญ่นใจหุ่นจุกกระโดบาญญาพี่เพิ่นตัวก็တော့อติกกันและก้องตัวปิสุกปันกันและก้องเลยโหว่าอติกกันก้องไม่ก้องต่อเลยปิสุกปันกันไม่ก้องเลยด้วยบาเพิ่นเซียนมวยตวยทวายดิ เนาะไอ้หมากันอแห่เลยอ่ะตลอดโหดิมาบุคคุตุราพิเศษอ่ะบ่เนเน่บ่งี้เปาะไอ้หมาไอ้หมองเตี่ยวก็โหมาเตี่ยวกาบยาอมโยตมิเตี่ยวโหรุ่งอ่ะตีเมยโหตั้นชิ้นโหกั่วรุ่งอ่ะตัวตีเมยข้องจองนั่นล่ะนักงานเยอะเลยลุกไอ้อมโยตมิเตี่ยวมาเนี่ยญาติเตี่ยวกาบยามาโหจิ้มใหญ่สรงาတော့ไอ้ติเตี่ยวมาก็ ဘသူ့ကိုကြိုက်တုံးဆိုတော့အင်ကိုဆုံးကံလာတဲ့ဖုန်းကြီးကြိုက်ဖြစ်ပုံတော့ဇာတ်ထုတ်ကလေးကဘယ်လောက်စိတ်ဝင်စားဟုတ်ကဲ့အဲ့တော့ဒီနေ့မှာတဲ့သူ့ယောက်ျားကဒီတိုင်းကီကိုရေတိုင်းကီတစ်ခုကိုအထဲကိုကတ်တရာစီဟိုလိုပေါ့ရေနံကြီးတုတ်တာပေါ့တုတ်တော့သူကသမင်တကာလောက်တာတော့မထင်ပါဘူးသူကတိုက်ဆိုင်သွားတယ်သူကအဲ့ရမြင်အောင်ဆိုပြောင်းနိုင်မင်းညွှန်းတယ်ဒီလိုကြီးပြတယ်ဟုံး
ယူဟုတ်တယ်လို့လည်းမပြောနိုင်ပြီးလည်းပြီးရောဒီမျိုးသမီးဘာလုပ်လဲဆိုတော့တလားတော့မကြဘူးသူ့ရင်ကိုဆုံးခံလာတဲ့ဘုန်းကြီးကဆာလုံးမှုနဲ့တည့်ထားအခုချွတ်အခုယောက်ျားဒီမှာအခုဟုတ်လားသင်္ကန်းချွတ်လူတွေ့တိတ်ခါတော့မချလိုက်ရဘူးလူတွေ့ရတယ်ဟုတ်လားသူ့ရှေ့မှာပြီးတော့မှတိတ်ခါသွားချပေါ့ငါလုတ်သေးတာသူကပြီးမှသူယူဥဝင်းဒီလူကယူရဒီကဆက်ခွေတော့ဟိုမှာသွားမပွင့်ပြပါဘူးနော်တော့ကြသူများကြဒါဟိုကံရဲ့အလှဲ့ကလေးကိုသိစေချင်လို့ပြောတယ်အဲ့ဒီဒကာကြီးကသူသူ့လက်ထက်မှာဒကာဘော်ကျော်နေရတာပေါ့ဓမ္မစရိယပညာတတ်ပါပဲသူကလည်းအဲ့ဒါနဲ့ဒေါ်ကျင်မြန်သေရောသေတော့ဒီဒကာကြီးကကြံရခဲ့တဲ့အမွေအားလုံးကိုသူရတယ်ဘုန်းကြီးလူတက်ပေမဲ့ကံကလှဲ့လာတော့မရဘူးလားရတယ်အဲ့ဒီဟာဒီအားလုံးကိုအခုဘသူရတယ်သိလားရုပ်ရှင်မင်းသမီးမေသိရတယ်ဒါပြောဆိုဦးနဲ့မေသိနဲ့ယူလိုက်တော့အကုန်ရတာပေါ့ဟုတ်လားမဆန်းကြဘူးလားအချိန်မဲနဲ့တခါလည်းပတ်ချလှဲ့လာလိုက်တာနောက်ဆုံးတော့ဘသူပစ္စည်းပြင်းမေသိပစ္စည်းပြင်းဟမ်ဒါလူ့ဘဝမှာဒီလိုမဖြစ်တတ်ဘူးလားဖြစ်တတ်တယ်ကံလှဲ့တယ်နော်အမျိုးမျိုးရှိပါတယ်ဒါတော့အစိမ့်တရဘာမှပြောလို့မရဘူးဒါဟိုဘုရားရဲ့ညံနဲ့မှပြောလို့ရဒါပြန်အခုဘုန်းကြီးတို့တရိတ်တွေယူရကံမှာဒီဘဝကနန္ဒီရုပ်တွေဟာဒီဘဝကိုကူးလာတာလားဟုတ်ဘူးဒါပြန်ဒီကုငါလူပဲတာဟာဟိုဘဝမှာငါရတာဒီဘဝမှာယောက်ျားလူပဲနောက်ဘဝမိန်းမအပြည့်နဲ့ရရင်ရမှာနော်ဒီတော့ဟိုဘဝနဲ့ဒီဘဝနဲ့ဒီအတူတူပဲလားအတူဘူးမတူဘူးဒါပြန်ငါလို့လို့ငါရတာငါဒီဘဝလူဟာဟိုဘဝရောက်တယ်လို့ထင်နေတသတ္တရဒိဋ္ဌိဆိုတော့ပယ်လို့မရဘူးလားရပြီဒါဖြစ်လို့ရှင်ဘဝဆိုတာသေပြီးပြီးရောကပြတ်ပြီလို့ပြောရင်ကရလားမရဘူးကံကပါဖြစ်ဆက်တယ်ကံကပြန်ဆက်လိုက်တဲ့အတွက်ပြတ်ပြီလည်းမဟုတ်မပြတ်ပြီလည်းမဟုတ်မပြတ်ဘူးဆိုရင်လည်းမှားတယ်ပြတ်တယ်ဆိုရင်လည်းမှားတယ်အခုလိုပဲခုနကပြောသလိုဟုတ်လားဆိုရင်မဟုတ်ဘူးမဟုတ်လားဆိုရင်ဟုတ်တယ်နော်ဒီသဘောကိုခေါင်းထဲမှာနားလည်အောင်လုပ်ပါ
Hello, solution, Dima, Osera Dina, Tatara Diti, Chess Sagoti, and Mabula. Be it, Ada, Rede, when I'm Piazavi, Manalon, Koma, Dua, Tisigli Pola, Bo. Hello, Le Pola, Dua, the Viana De, when I'm Porane, to Diogleva, Vito, Danio, the Viana De Vite, Ima, Nala, Unadre, Serbam Yarama, Konazakone, Yarama, Nazir and I, and I come to Tala, and Nazara. I don't do a chapu, Kora. Nala, and Nazara, Korale. I own Dora Chapu, Kore, eh? I own Dora Chapu le Poyo, or Peter Emma, in a piece of Navi Bo. A good now some place is a clear, Valet solution. Declare, by Tama Grea, Miki at them, Nid and Charlie, a young Muella, to Miatang, leave, to Miatang, to Mala, Mammy Doll, Miki and Tangu, Mammy Day. Then now some who take them, I wish you get a good one, no? Hello, Dinama. ตาลานะอกุณะยังงาเปสุตะวิดีเนียเลยอ่ะดาลุกเยกูยောက်ไปมวยไปโหแบบป้ายโหษาติป้ายโหก็ดิแบบป้ายโหบ่ก็เลยษาติป้ายปริตริใบแท้อะเปตะป้ายดิอ่ะนี่ก็พัดตาเวรณาติโกวุฒิป้ายฮะมวยไปมาเปตะปะวุญจินเนเรโหยောက်ไปมาเปตะตะบ่เนาะเออทีเนี้ยมามวยล่ะยอมวยล่ะတော့ดิมีพวาเนี่ยอาคามามีกินอ่ะอลนเปมาเซียนจิไม่จงเอา ดาเปญดิကလေးอ่ะนุนุทุทุကလေးอ่ะมีกินแต่กูพี่တော့ไม่เป็นมาไม่เซียนอูล่ะนาเจมาบ่แล้วดองนาแต่เลยส่วนนินแต่มีเนี่ยล่ะตะกาเนี่ยบ้ามาตรีเหมี่ยวขึ้นตะโกลงเปลี่ยนนั้นพั้นโซเจมาကလေးโหตะกาเนี่ยติโหมามีบัวเนี่ยเอาล่ะวนโซเสียกเนี่ยฉีออกขึ้นจองฟังกันได้ย้ายไล่တော့ว่ากันงูดิดาเปญตุฟังกันได้ย้ายตาตุโกมาทิติใส่ไม่พอวุล่ะก็เลยดาเปญมวยล่ะจะทิติใส่ไอ้ย้ายไล่แต่ย้ายแฉกကလေးโหผัดตาบาลูกก็เลย
ကိုယ်ကယီလိုက်မောလိုက်သူမလုပ်ဘူးလားလုပ်တယ်လူမမြင်တဲ့နတ်တွေပါတွေတော့သူဘာဖြစ်လဲမြင်နေတာဒါပြင်အများလုံးပွင့်လိုက်ရင်မျက်လုံးနဲ့အစင်းနဲ့တိုက်ရင်ဗာစိတ်ပေါ့ဘူးမြင်စိတ်နားနဲ့အသားနဲ့တိုက်ရင်နားမလဲသေးလို့တော့မသိပဲမလို့ဟုတ်လားတိတိတာတာလုပ်ရင်သူယီလိုက်မောလဲမလုပ်ဘူးလားလုပ်တယ်အသံကိုသူမကြားဘူးလားကြားတယ်အနံ့ကိုသူမနာဘူးလားနားနဲ့သိကျင်ဘယ်လိုလဲသံများသိတစ်စက်လော
ตัวนี้ก็ดูทับบ้านโชว์ไปโทษฉิไล่โอ้ล้ําอ๋อบุล่ะล่ะดูตี้ใส่ฉิล่ะไม่รู้ล่ะฉิบิเออดิอายุนวาระ6คุณเนี่ยปะวินญ์ลောกะเนี่ยตัวอายุเนี่ยชันยาอายุเนี่ยตัดไล่ยังตัวมันเมียนใส่จ้าใส่นานใส่จ้าใส่จอมบ่บุล่ะบ่เด้เอ้าบ่ก็เลยผัดตาเอ้าบ่ก็เลยผัดตาผัดตาแล้วปอไล่ย่อไอ้ผัดตาบ่มาตีพี่တော့ ตุกะนิดตะเตะมะนิดตะเตะตะบ้อมะลาบุล่ะงาเด้นิดตะเตะตะบ้อนิดตะเตะผัดตะปอรังเนี่ยเวรณาไล่ล่ะบาเด้ทีบ่มาตะบ้อจ่ายหิงจ่ายเด้มะตะบ้อมะจ่ายหิงไม่จ่ายกูนิดตะเตะมะนิดตะปูสระบาเล่เวรณาขันษาล่ะผัดตะชิมาไล่ล่ะเวรณาขันษามุแล่ปอย่อนาวตะกะบาไล่ล่ะโลจินเนี่ยตะบ้อปอล่ะขันษาโลโลจินน่ะนิดตะโลโลจินน่ะโลจินน่ะตะนานิดตะดาก็เวรณาเวรณาจ้องบาผิดตะนา ตนาจ้องซวยละเนี่ยឧបารามลาบุล่ะนะเด้ตะละเนี่ยឧបารานะเด้ปิสิตะคู่มีเนี่ยตบอดจ๋าซ้อพี่นั่นล่ะมะเนยก็โลပြောตะโลปาไต่ลุงนี่เสอสันตะคู่ด้ွေเด้ဈေးเด้มาโลจินเนี่ยใส่ไม่พอพูล่ะพอพี่เอ้าปะสันไม่ตัดနိုင်ตะโลไม่เวบะเนี่ยเปลี่ยนตัวเอ็งจ๋าတော့ဒါကိုซ้อยမနေဘူးล่ะซวยละเนี่ยဟာဒီปิสิไม่เวบะเนี่ยนึกไม่ได้ไปงาตั้วพี่งาဝင်ยาပါซิตูใส่ได้มาตะบ้าต้องสวนเลยมาเว้ยเนาะเอ้าตะนาตะ
ဆွဲလာဆွဲလာတော့မရမနေမလောက်ဘူးလားပါတယ်ကာမဘွာဒါဖြင့်ဖတ်တာကြောင့်ဝေဒနာကြောင့်တဏှာကြောင့်ဥပါဒံဥပါဒံကြောင့်ကာမဘွာဆိုတာဟာပိတ်ကားပေါ်မှာဖြစ်တာလားကိုယ်ကိုယ်ထဲမှာဖြစ်တာဒါဖြင့်ပရိစ္ဆာသမုပ္ပါဖတ်တာထဲမှာဝิญညာပေါ်တယ်ဖတ်တာထဲမှာဘာပေါ်တယ်သူကသက္ကုံစပရိစ္ဆာရူပေစဥပ္ပစရိသက္ခုဝิญညာနာတဲ့ သက္ခုံစပရိစ္ဆာရူပေစသက္ခုနဲ့ယူပါယုံအစင်းကိုဆွဲ၍ဥပ္ပစရိဖြစ်ပေါ်လာတဲ့သက္ခုဝิญညာနာဘာပေါ်လာလဲမြင်စိတ်သက္ခုဝิญညာဆိုတာဘာကိုပြောလဲမြင်စိတ်မျက်စိနဲ့အစင်းကိုဆွဲ၍မြင်စိတ်ပေါ်တယ်သောတင်စပရိစ္ဆာတတ္တေစ
Kupesari, Tota Winyana. Tapi Nane Atangu Suaiwe, Jazik Tripola. Nakaune Anane Suaiwe, Nanzik, Chane Ayadana Suaiwe, Sazik, Mabula. Kone Tine Tue, Tidizik. Tapi Tina, Tengri Fado. Sin ye, Messi ye, Nyenze ye, Tongu Bauma, Padali Kori. Padali Rajama, Messi na Sine, Tue Yuna Padala, Mogu. ตื้อดาเนี่ยจะจิ้มบาปอเนอยู่แหละญินไส้นาเนี่ยอตันเนี่ยที่ดาเนี่ยจะจิ้มบาปอเลยจ้าไส้ชาเนี่ยอะดาเนี่ยที่ดาเนี่ยซ้าไส้นานะก้องเนี่ยอนันเนี่ยที่ดาเนี่ยบาเลยนั้นไส้ไม่พอหูล่ะเต็งนาสรว่าตรงกูเต็งนาสรว่าหูเปล่าตรงกูเต็งนาตึกริลงถุยอยู่ตึกริสรว่าลงถุยอยู่อังกฤษสรว่า วิญญาณบาเลยสิทธิ์ขันธ์นี้เนี่ยปั่วเปียวอยู่วิญญาณเนี่ยขันธ์ขันธ์นี้เนี่ยปั่วเปียวบาเลยวิญญาณขันธ์วิญญาณเนี่ยขันธ์ปอราเนี่ยจะเจนนายุคด้วยตะบอดีเวรณะขันธ์ไล่ล่ะบาขันธ์ไล่ล่ะวิญญาณเนี่ยขันธ์ปั่วอยู่ปะขันธ์มาบาเวเนี่ยวิญญาณขันธ์ผิดบ่ล่ะวิญญาณเนี่ยขันธ์ปั่วอยู่ปะขันธ์แล้วบาแกพี่ๆดีเมสิอ่ะดีอิเสมเนี่ยเอาดีอ่ะสึกเกลียตุ้นเต็มไปเด้ดีโลเสสอไปเด้ตะบอมาปายอ่ะติง
ကြာလေကြည်စားဆိုတော့အဲ့ဒီလိုတွန်းပေးတဲ့စိတ်စော်တဲ့စိတ်ပါနေသင်္ခါရခန္ဓာဒါလေးပေါ်မှာတိဖို့အတွက်အစရမှတ်သားထားတာမရှိရင်တော့သိပါဘူးဒါဖြင့်သင်္ခါရခန္ဓာပြည့်စုံလို့တင်ညက်ခန္ဓာလည်းပါပြည့်ပါနေပြီဒါဖြင့်ဝိညာဏခန္ဓာပေါ်လာနေခြင်းဝိညာဏခန္ဓာဝေဒနာခန္ဓာတင်ညက်ခန္ဓာသင်္ခါရခန္ဓာနာခန္ဓာလေးပါးယူပခန္ဓာယုတ်ခန္ဓာတပါဒါဖြင့်ခန္ဓာတစ်ခုပေါ်လာနေခ
ကျားစိတ်ဘုန်းကြီးခေါ်တော့မကြားဘူးလားကျားစိတ်ဘယ်တော့ပေါ်တော့အခုပေါ်ရစ်စုတ်ပါမှာပေါ်တယ်အိမ်နှုံးကကျားစိတ်ရှိလားဒါပြင်ကျားစိတ်ရဲ့ခုနကခန်းစားစိတ်ရဲ့မှတ်သားစိတ်ရဲ့အကုန်လုံးတပြိုင်တည်းပေါ်မလာဘူးလားဒါပြင်ကျားစိတ်အခုပေါ်တယ်လို့ခန္ဓာ၅ပါးလည်းအခုပေါ်တယ်ခန္ဓာ၅ပါးဘယ်တော့ပေါ်လဲအခုပေါ်တယ်ဘယ်ကပေါ်လဲအာယုံနဲ့သူ့ ဓာရနဲ့တိုက်ဆိုင်နေချိန်မှာပေါ်တယ်အကြောင်းတိုက်ဆိုင်နေကပေါ်တယ်လို့မှတ်လိုက်ပေါ့ဒါဖြင့်ခန္ဓာဆိုတာဟာမွေးကလေးကရှိနေတာကိုပြောသလားအကြောင်းတိုက်ဆိုင်မှာပေါ်တဲ့သဘောကိုပြောတာခန္ဓာ၅ပါးကတော့အကြောင်းတိုက်ဆိုင်မှာပေါ်တယ်ပေါ်ပြီးအကြာရင်းနေသလားချက်ချင်းပြက်လားချက်ချင်းပြောက်ဒါဖြင့်မွေးပြီးချက်ချင်းနေတယ်မွေးပြီးရင်ချက်ချင်းနေတယ်ဒါကြောင့်ခန္ဓာ၅ပါးကိုနားလေခြင်းတဲ
ဘယ်ရောက်ပါသေးသွားပြီခိုင်ရဲရဲ့ရုပ်ပြင်နာနေပါဖြစ်သွားတယ်ပြည့်စည်သွားပြီသေသွားပြီပြောက်သွားပြီအခုဟိုဘက်ကိုလှည့်ပြီးလမ်းတဲ့ဟန်လမ်းရှောက်လိုက်တယ်ဆိုရင်ပထမခြေလမ်းကရှိခဲ့တဲ့ယုံနာဒုတိယခြေလမ်းမှာရှိသေးတယ်ဘယ်ရောက်ပါသေးပြီအဲ့ဒါလို့ရှုတာမယ်ဆိုလို့ရှိရင်ဒီနေရာဒီနေရာပြောင်းလိုက်တာနဲ့ချက်ချင်းခန္ဓာတွေတစ်ခုပြီးတစ်ခုပြည့်စည်နေပုံနဲ့မတွေ့န
Lure, Pogure, Yaujare, Mimari, Naneo. Naneo. Anebare? Naneo. Tabula Tiny Ravale. Naneo. Tuani Ravale. Sani Ravale. Ain't Ravale. Yaujami Marila, Naneola. Hello, Nane, you belo divine. Nama, Ruba, Brixirania. Dina Vagole. Nama, Ruba, Brixirania. Nama Ruba Brisiranya, Nana Yu de Vagina, Yogare Mimari, Durian Ari Pokuri, Tatuari, Mobu, Durian Nati, Mobu, Eraria, Yinya, Daria Bagole, Yinya, Parma the one at Yin, Nana Yupe, Hanangawa Lupejimbio, Nayulu, Yojimbio, Palavio, Chippi Pieta de Diari, and Nisala, near the Lama Miebula. Tabi, Nana Yuza, Chippi Pieta de Ya, our Soyaba, La. Tabi, Sumia, Nayya. မပြတ်ပါနဲ့မပြတ်ပါနဲ့ဆိုလို့ဖြစ်တာကိုလည်းတားလို့မရဘူးပြတ်တာကိုလည်းတားလို့မျက်စိဖွင့်လိုက်တာလည်းမြင်ပါပဲမမြင်ပါနဲ့ဆိုလို့ရပါရဘူးနာဆွန့်လိုက်တာအတန်ကြားပါပဲမကြားပါနဲ့ရလားအဲ့ဒါဂွန်းဆို့ထားပါညာလုတ်ပေါ်တယ်လို့မကြားဘူးနာပြတ်သွားလို့နာပင်းတော့မကြားဘူးပေါ့ဟုတ်လားဒါဖြင့်အကြောင်းတိုက်ဆိုင်ရင်သူကဒီစိတ်တွေဒီဝိညာဉ်နဲ့ခန္ဓာမပေါ်ဘူးလားဝိညာဉ်နဲ့ခ
Bobby Piette, Piette Solution, Kanangavala, Anisa. Again, Kananga lo mienta te, Anisa lo miena, nya, yama, bobi, simma mula. Mine, Gabin, Dow, Mialone, Miala, Nyanemia, Nyanema, Aunyanemia, Tet, Saint Mine, Nyanema, Babila, Anisa, Mine, Molly, Nayoga, Matangene Oma. No, I would have Nayoga, and I read the same name, Anisa. Nisavoma, Mamielu, Doka Via Ravalu, Nabka, Yami, Minae, Doka, Makaimabu, Allah, so me, I will mean another. I mean, Anisa, Doka, another, Minesuraha, this son, Yan, Banyanona. Any Yamin, Mirailushi, Nazwe, Uzwe, Poku, Zetato, as well, Mabunang. I will Naha, Nauza, Lutena, Pumari. I will, so mamia, Allah, Chippy Pieta, that they are Naha, Yibalu, Guruya. ก็เดกูเมียวจี้ซอไอ้ตีนนี่ล่ะงาบ่กว่าโหลบอกเลยอ่ะเนี่ยนี่เป็นกาลอกเตยดูเรียกเทนนี่ล่ะก็ข้องเนี่ยแท้ไปแล้วตีนใหญ่กูอตุบะปู่มาเตยได้ลุเทนน่ะหมอบูมะเนี่ยดีนี่มะเนี่ยเนี่ยได้ดีนี่ชื่อเตยล่ะครับพี่ซอยีบัวมามะเนี่ยกูเปลี่ยนด้วยดันอุ๊ยล่ะ ဒီတက်ဘယ်တော့တရားရှည်လဲနောင်မနေ့ကနေ့ဦးတော့ပြန်တွေ့တော့ဗာပြောသေးသွားလို့သေးသွားလို့ဒါဖြင့်အချိန်တိုင်းအချိန်တိုင်းအိမ်ကလာခဲ့တဲ့လမ်းမှာလာခဲ့တဲ့ရှောက်လုံးဟာသေပြီးသေခဲ့တာသေပြီးသေခဲ့တာအခုလဲစောစောကထိုင်နေတဲ့တုန်းကရှိတဲ့ယုံနာနဲ့အခုရှိသေးလားရှိတော့ဒါဖြင့်ဘယ်ရောက်သေကုန်ကိုယ့်အသေးကိုမြင်တာဒါဖြင့်လူတွေကဟိုလူသေးကောင်ထမ်းတဲ့လူကိုသူ့ဘာရာစာဟမ်တရံစာသူ့
ကိုယ်လည်းပြန်မေးပြောပါတော့ကိုယ်လည်းသူကောင်ထမ်းမယ်သူကြီးပဲလူတွေကောင်ထမ်းတာမကိုယ်လည်းပါလို့လူတွေကောင်ထမ်းပြီးသွားဒါပြင်ကိုယ်ဘာကောင်ကြီးညာကောင်ကြီးဘာကောင်တော့ပါတယ်သူ့ပါရစာပဲသူကောင်ထမ်းမယ်ဘာအချင်းကြီးကြောက်မနေ့ကပြောသလိုပေါ့ဟုတ်လားကဘာမှာတက်ပြီးအလံကလေးနဲ့လူလူလွန့်ပြီးတော့ဘာကြီးပုံထမ်းမယ်မပြောခဲ့ဘူးလားအဲအခုလည်းပဲကြီးပုံထမ်းပြီးအခုဘာဖြစ်ပြန်လဲ တော့သူကောင်းတမ်းပြပြန်ပြီသူပါရစာဖြစ်ပြန်သူများကြီးပဲသူပါရစာသူပါစာမခေါ်နဲ့ကိုကိုယ်တိုင်ကပါကြီးလက်ဒါပြင်ဒီခန္ဓာပေါ်မှာဘာအထင်ကြီးစရာရှိသူပါရစာကဘာမှဟုတ်လားမာမာနဲ့တက်နေစရာမလိုဘူးနော်ဟိုခေတ်စကားနဲ့ဘာမှခင်ကောင်းကျယ်စရာမလိုဘူးပေါ့ဟုတ်လားအဲဒါဟိုလူတွေဘန်းစကားနဲ့ပြောတာပေါ့နော်ပြအမှားကတော့ကိုကိုကမာနထောင်မှမလားဘာဖြစ်လို့မာနထောင်ငါငှောက်စာငါပေါ့กว่าဆိုတာကြီးထ
เออน้ำไม่ใช่ผู้ส่วนงาหาหมอผู้รู้ส่วนเองโดดาพิเศษอ่ะใช่ล่ะโลภพิเศษอ่ะใช่ล่ะใช่ผู้มานะพิเศษอ่ะใช่ผู้ใช่ผู้ถ้าเป็นโลภโดดามหามานะฮะล่ะโมหะอกုံลงหาเบ็ดดีกูเฉกันมีผิดล่ะเนาะถ้าเป็นอกุขันธา 5 ใบยุ่งน่ะนับป้ากูปริสัตตมุปปะนี้อ่ะตีไล่ตาเนี่ยเจ็จชิ้นงาซั่วผุบลงไม่เอาล่ะนานยุบลงตีเองโกผุบลงอย่าอยู่เนาะถ้าเป็นตะคู่ตะคู่อาจารย์โจอภิเสตตะลาระบ่ล่ะถ้าตายะเวรณาเยปิดพี่แล้วบ่ไล่ล่ะเด้ ทมิ้นซ่าเลยเปียทมิ้นซ่าเนี่ยก็จ้ะรอญินมันญินมุล่ะเมียสิอ่ะทมิ้นนี่บาดอนั่นก็ไม่เอาล่ะถ้าเพียงเมียสิฤานาฤาน้องฤาซ่าสิฤาดีมาอนั่นเลยยะเดอะยะตาแลตุ่ยเดว่าไอ้บ่มาชี้ตุ่ยไล่ก็บ่ไล่ล่ะกว่าทีนี้ซ่าอ่ะไม่ได้กว่าทมิ้นซ่าတော့อายะป่าตะกาเดไม่อ๋อไม่ซ่าอูล่ะมะตัดตาโลซ่าล่ะไม่อ๋อซ่าล่ะ ไม่อ๋อซ่าละถ้าตานอกก็บาไล่ละเวนาดิโลไม่ญินเนี่ยสึกแล้วนับประกันมันไม่รู้จริงมุล่ะอ่าวัตตณีเล้เนี่ยกว่าดญินที่ซ้าใส่งเล้เนี่ยเอาล่ะงะปี้เล้เนี่ยตู้ซ้าไม่เนี่ยกว่าดญินตาดญินที่ซ้าใส่อ่ะม้วยละนานล่ะประมาณนครงาม้วยเลยดญินที่ซ้าใส่อ่ะม้วยเลยประมาณนครงาบลาอ้าออเสียก้าวเลยเอ้าโหต้าฤตมี้ฤสิงคโปร์มาณีตรงอ่ะดญินที่ซ้าใส่ซ้าจินเลยโซโลปู่ไปไล่ละ อกกันนี่ไปไอ้ตาตက်ลงอภัวไล่ดุญญญามุปิบะซอไล่ต่ายลงวงงาอ่ะดันที่เตญญินที่ซ้าเสิงมาจောက်จาบลาวกองสิงคโปร์มาตั้วไปญญินที่ซ้าเสิงซ้าจีบาละบะมาฤตัตติปะซาอภิเนซาอภัวนันเลยซอไล่ต่ายเฉ็จจินดันที่ปิดามาดอลลาร์900ละละเล่ลงเมเทนเนาะบะมาหลูမျိုးอ่ะตက်ลงไล่ไปซอหุจีเวอกုံลงนันเมซอดาม้วยเด้
ကောင်းနေနော်အဲ့ဒါလည်းပဲတော်တော်ဟောလာအောက်စရာကောင်းနေဘုန်းကြီးကရခိုင်ပြည်ကလာရပြရခိုင်ပြည်မှာဒူးရင်လေးဆိုတာမြင်မြင်ဘူးအဲ့တော့ဗမာပြည်ကြတော့တင်ကြီးစေနာဆိုတော့ဒူးရင်လေးကိုခွဲခွဲပြီးဟိုတုန်းကရောင်းတာအခုလိုတန်တန်ရှင်းရှင်းမဟုတ်ဘူးဒူးရင်လေးအခုနေအပုံလိုက်ကြီးချတာအဲ့နာဖြတ်သွားတော့ဘုန်းကြီးနှောက်ခေါင်းချီးစွန်နန်းဟိုနန်းကြီးဒီချီးပုံလိုက်ရှာတာဘုန်းကြီးဒီကွာအ
ဒါဖြင့်အပယ်ကလွတ်အောင်လွတ်ဖို့မလိုဘူးလားအဲ့မှာဝိပဿနာမှညာလို့ဒါကြောင့်မြတ်စွာဘုရားညာဝိသ္စာနုလောမိကညာရမှာဒါအပယ်ကလွတ်မယ်လို့ပြောထားတာနော်ဒါဖြင့်ကံနဲ့သွားရမလားညာနဲ့သွားအဲ့ကောင်းပြီမနဲ့ပြန်ညာနဲ့ဟောလာဖြတ်ပုံပြန်နေသိမယ်ကြည့်ဒီနေ့ဝိပဿနာရှုတဲ့အပိုင်းအဲတရားဒါသမထရှုတဲ့အပိုင်းပေါ့နော်15မိနစ်ရှုအောင်